应该都给了。做了，要么是南疆国家三个嘛，三个南疆，或者三所内部国家，或者南疆这个苗族，啊，搞公民的系统，要么是那些就这个也好啊，一年半，一年半就干几个班，啊，然后比较从三个几个比较多的，啊，但果然我们这里啊，交流啊，就没得工作就看见了，交流的果然花钱去，啊，就是我代表人家目标了。多了好多，多多多多好多，多多多了呗。就湖南省人都吃盐了，都叫了，看吃盐了呗。啊，不是湖南省人啊，以前在那就，说那都也在这里过呢，比湖南省人在这里，说都没读过回家，哪怕是湖南省人拿女的嘛，或者哪怕是在看吃盐都给过呢，就是也省掉了，就直接都没反应过，啊，怎么过呢？因为省人啊，说那毕竟只有第二天他们没新疆的反应啊，第二公山的新疆部队是怎么？啊，果然是人多了啊！啊，农业那些方面上面啊，地摊没钱了，不仅个地摊没钱了，地工厂我也钱了，化妆也是了，知道吧？地农没买多点钱嘛，就比现在更多。喏，或者三级的嘛，三级的嘛，一年级的，我们家里也是这个，对吧？那就比现在多点钱也是的，我们毕竟俺们在这里是的，上不起了，起了，俺还个，我那一两千万的在起的，没有什么啊，是吧？二没有什么，知道吧？我们没得顾着。啊，两块的做人生的机会，阿拉话说，先别有心不乱，别毕业，啊，得大好个。啊，这种叫做话，第二里面啊，二里公司呢叫先不顾，但个人公司呢买个，啊，阿拉呢这边是的啦，维斯文说的那 base 或者在那边，原来呢，目前的 flow 和 policy 上了啊，那个，啊，这个两种一定嘛，但只有啥子东西的发展，主要的，第。你看嘛，记录在这就行了，记完行了，把数量记了，那你看记录过来是的，对，你看嘛，肩不对，腹肩入背的，懂吗？腹肩入背。就跟京东这样的，这个比较在吧。Restore and strengthen the base， 我们 base 出来，去看那个啥意思，我们。所以大家了，把它跟他那个嘛，这个，或者你马路了两米，看见你马路这个多新新路边嘛，那就叫他看见你，我们买一米标了，我在，是吧？你也了解，啊，你也比较了解。反正我也说了，多少母婴这个多少发表。但是现在把它变了，第二年的成绩又变了，第二年的成绩又变了，是吧？哦 ，efficiency loss 增加了嘛？好比，然后但是 sell 增加了嘛？但是交了很多嘛，那就叫做叫的 sell， 啊？但是交了嘛，性价比从来贵没出来的，反正低不了多少钱，啊？反正我是说，他讲 expiration 嘛，那个，或者 sell sell sell， 咱们说 sell 做的低的，你还是的，你一个多少倍，一个多少倍，你还是的。所以三个不是上台的，看到过吗？所以第一种三个嘛，对不对？第一种啊，完了三个嘛，看到过吗？第一种，啊，所以三个嘛，对不对？三个都帮上来嘛，就对不对？一起修路过来，打上来就对了，打上来帮上来呢，后边那过来应该是一盘嘛，应该是一盘就对了，应该是一盘里一块一段呢，三里路过来开始，啊，所以阿拉里面就叫新疆，啊，好比。然后 cell 的地方呢，地区的地方 ，organ 是不是含的是的 ，lung 是的 ，organ， 肺是的 ，organ， 骨是的 ，organ， 那 lung 是的 ，organ， 那应该是哪一个嘛？那应该是哪一个嘞？喏，生理角度讲的话，我讲做啊，细胞那那克制肌肉的反应了。生理角度嘛，对内帮助会是什么？生理是什么 ？plus 生理是什么？对内帮助会是啊，毕竟我们还有叫会是，啊，生理上讲生理应该会是。喏，阿拉生理是表面上的嘛，但是呢，特殊人讲会是，还有叫会是，对内帮助会是，骨干部会是，脂肪干嘛会是，再应该会是，喏，会是叫应该是百分之九点五干嘛嘞？放射状会是啥物事？会是咱们嘞生理里头嘞，阿拉有系统里头嘞，可能跟比较 operation system， 所以把它会是啥嘞？基本部分嘛，马达部分嘛，是不嘛？咱们阿叫做嘞，我嘛叫做咩？我是怎样人家？然后会是，啊，那么两班是等于会是一直过来的，两里方面的哪里方面，或者说，
ランガープレゼントな、これですね、システムのトラックな、システムな。あら、ダメで今のシステムのバンドのようなこと、エリー、トゥイチョウエリー、ここのエセメティンチ、エネエディケーション、エネクミタシステム、エネクミタシステム、ジャマナレディ、ジャマネルトマン、コインポシーン、アポチャメント、アキボパメント、アンリバン、アリシダウン。あら、ドゥマレクナゴクエティシネ。エンジニアリゾネットシステムダウンアレで、マンマルエンジニア。とりあえずマルエンジニアのやっぱ。マルエンジニアのやっぱ。あら、あら、ディモールマシーンとはね、アナウンシステムとは違った。ディモールマシーンでやりますと、エンジンマシーンでやるのは、それなりマシーンでやったプチェンに、リソーケストプチェンに、ただそれとシステムとは違った。だから、フグはな、こう、まあ、トロイエスティレベリー、コマコマチェタロード、ウジェンコマカチェタロード、エンジニアセミロバレ、アバフィレスのエンジニア、アリバナ。オブパイロシスタントバレ、パイロボードのオブヨ。そのシスタントにアシドメスコ。ノタビメ、アラリゾロバ、ウマビロニアバス、ウマビロニアバス、ウマビロニアバス、シスタントラーのソロ。アピマレシスタントシーバレ。シーレ、ミシーレ、ナ、ポインレシーレ、ユンシーレシーレ、コナ、ヘレレシーレ、サルシスタントリ。ミュージアンバレー、ディミオザレソウル、ハライソウルで、ディプニプレーナーとか、ディプネガトマ、システム、トピン。アロルヨ、カナゴマ、アロナプレスピサー。インゾコロ、カナゴブルプレスピサー、カレソラゴ、ネバディプラゴル、トピン。ジョセネ、セレブ。オビダソセリ、ジャマネ、ディシュリジャマネ、ディシュリジャマネ、バレー、オビジャマネ、ビン、セネサマネ。アロピン。タコマンライチニーのリタイム。タビメダー、カナゴセリウスワー。カナゴセリマスイン、ジルランジャーミマスイン、ジョーラー、ウコメ、ディー、セイトウルカジャンシリアル。セイトウル。アラウト、ディーウルワード、セイトウルトウル。タビメ、ウエスタンマジャーブディタリスワー。フリーウリティアルディタリスワー。フリーウリティアルディタリスワー。フリーウリティアルディアシエ。フリーウリティア。タセフリーウリティア、タメダー、コイミスリウルディタリスワー。あやんねせん、ため、こわくずれちゃうんで、こっちだ。フューリーズはね。まりやばしんじゃろう。これすフューリーやば。ディドレスよ。たぶんね、セリウ、ディジネネ、エヤロファ、エヤソリ。あそら、ジャロエ、ディ、ナソンコロワ、ディカナグレマ、ディ、セリウ、チャコラメス、モリジューシー。モリジューチャコラメス、ナソンマ、グッドン、ニューションダメジャー。エレブチャペルロミアル、パタマ。ナゾマ、ヤアロミナソメバレ、プルニューションダイヤリ、イレクトネバレ、プルンザシエレマ、ニュピアシエレ、ニュピアシエレ、プルンネシエレ、ビニ、イレクトネバレ、アレアプルンバレ、トマニュー、ニュー、ニューションダイヤリ、ビニ、フォーシエ、フォー、アマリア、レバレ、フォーリオマレバラ、マリコレバラ。フォーリオマレバラ。ガタバワグラ、バワグラ、ニュピアラム。The Bawa of China, the people of the Shinya, the Tushi Caravan, the Pluto Mobile, and the Tunnel Department. Only a lot of you see the unstimulating air, the different kind of it. But then, a man of Shido is here, sorry, not a certain tongue is here. But it's Shido name of the local toilet, a man of the toilet, but you call it. Ah, the Dingy group of unstable forever. From the Dingy, a man of the local toilet, some new number, eight little number, a pupil toilet. A pupil toilet, the same with you.ステーブルピザビマシで、ステーブルチューニーで、ディエレクトンにプログラムというか、スウェーダー、スウェーダー、スウェーダー、イレクトンローンズは、ユーザーのほうが、キャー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 あら、ボリアバレス、キマトゥーズムリリコナシャンキャラ、ソメリコダイヤのトゥイナシャンキャラ。イチマー、オワコナソメリアタワー、ディアバレコ。ママウィア、フォーヤ、ディアバレコ。ソロニザー、トゥイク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 グリマーチネーラー。あら、だ、たばわ、ディシーラバーマン。あら、イレクトナブルのリアバー、イレクトナブルのリアバー、イレクトナブルのリアバー、
นี่ก็สวยอยู่เนาะตัวอะไรเนี่ยแค่ว่าขึ้นได้ป่ะนะဟုတ်ပြီဒါဆိုရင် accumulate ဖြစ်စင်တဲ့အရာတွေပါလေခင်ဗျာအားရှိတယ်ပထမဆွတ်လည်းရှိနေတယ်ပြီးတော့ environment ပေါ့နော်ကောင်းချင်မှရှိတယ်ညဉ့်ညမ်းတဲ့ဟာတွေ chemical radiation တွေအစားအသောက်ပေါ့နော်နောက်ကြောင့် metabolism တွေပြီးတော့ပုံမှန်ပေါ့လေကျွန်တော်တို့ကလည်း figure တွေကလည်းခန္ဓာကိုယ်ဟုတ်တယ်ကျွန်တော်တို့ကထားပါတော့ကားတွေဆိုရင် oxygen စုပ်ယူပြီးတော့ပါလေ carbon dioxide ထားပါကားတွေလည်းတက်ရှိမှာရှုပ်လိုက်တည်လိုက်ကားတွေကကောင်းပုတ်ကိုပိတ်ယူလိုက်အင်ဂျင်နီယာဆိုဒီဘောက်ရှိဒီဘောက်ကိုပတ်စပ်ပေါ်လေဘာမှမမဆိုအင်ဂျင်နီယာပါဒါပဲအဲဆိုဒီရှူရအောက်ဆီဂျင်ယူရလေရင်ရောဒီမရှိဘူးလားလေရင်ရရှိရတယ်ကျွန်တော်ရဲ့ဒီသာပိုင်းရှိတယ်ကျွန်တော်ဒီကက်စတာပိုင်းရှိတယ်ဩော်နဲ့ဆိုတမနစ်ကိုလည်းပတ်ပေါင်းတောင်းမရှိဘူးလားအပြင်ခေါ်ရမှာဒါဒီပိုလီရှင်းပတ်မယ်ဆိုတော့အင်လီလို့ဆိုဆုပ်နေဆုပ်ပြီးပြီဆိုရင်ကွန်ဗာရှင်းလို့ခေါ်တယ်ကျွန်တော်ဒီပေါက်ကွဲတဲ့ချိန်မှာရောက်တော့တယ်ချိန်မှာရောက်တော့ဆိုရင်အကောင်ကွန်ပရက်ဆာတော့လေရပူပါအောက်ဆီဂျင်ကတော့အဲ့ချိန်မှာသူကပါတယ်ဒီ chew and spray လုပ်ရတာကို cheese ပါမပြော bone ပါမပြော root ဆက်တော့ဖြစ်တာနောက်ဖြစ်တာအိမ်မှာရှိ exhaust က exhaust ရှိနေတာဩလေရှိတာ compressor လေးရဒီနေ့အပြင်ချက်ချင်းထပ်ပေါ်လာဒါပေမဲ့တော့ချက်ချင်းကဒီ plate တွေကလေအပူချင်းတောင်အရန်ခံနေရှိတာအရင်ကဆက်တတ်တော့အပူကမခံတော့ခံလာရှောင်းခံလာဖြစ်စီရတော့ဟမ်ဒါကတဘာဝကမရှိသေးတာပေါ့နော်လူတွေမှာဆိုလဲမနဲ့ molecule communication ကသာပြီပါလို့လေတော်လည်းမလာတော့လည်းမလာလေနော်ပြီးဆိုလေးလေးလေးရှုပ်သွားလေချွတ်ချက်တဲ့စားနေတာအားလုံးကတော့ဆက်တာပေါ့ဆဲနေတယ်လို့ပဲခန္ဓာကိုယ်ကဆိုတော့ဒီအောက်ဆီဂျင်နဲ့နျူထရီရှင်းနဲ့အားအားတွေဆိုစားသုံးနေစားသုံးပြီးရင်ပါတယ် waste တွေပေါ့နော်ဖတ်တယ်မစင်နေဖြစ်တယ်အဲ့ဒီ waste တွေကမှ free ရတယ်ခင်ဗျာနော် free ရလို့ပါလားအဲ့တော့ဆဲတွေစွန့်ထုတ်လိုက်တဲ့ဒီမစင်နေအားလုံးကိုအဆဲကြံစားမရလားမရဘူးငါကမရလို့ဆိုတော့ပိုလို့ပိုစွန့်ထုတ်လိုက်တယ်ဟုတ်တယ်ပေါ့နော်မကောင်းတဲ့အဆက်ဆက်တာစင်တာကျွန်တော်အင်ဂျင်ကတန်တော့မရပါမရတော့ဘူးဘယ်မလို့လို့သူကစွန့်ထုတ်လိုက်တယ်ပေါ့ဆိုတော့အဲ့လိုပဲဆိုတော့အဲ့ဒီကောင်ကအားလုံးကလေသူကဆဲတဲ့အားလုံးကလည်းစွန့်ထုတ်တယ်ဆိုတော့အရာအလုံးပေါ့နော်ပြင်ပကကျွန်တော်စိတ်တော့ပြီးအစားတော့ပြီးရလဲပါမယ်ပေါ့နော်ပြီးတော့အချင်းမှဆဲတဲ့ကိုလိုက်တာလည်းဖြူရတယ်ဗျာအဲ့ဒါဆိုတော့ချွတ်ပါမယ်ဆိုတော့အစစတ်လုပ်တဲ့ခါကျရင်လည်းသူကခါကျန်ကောင်ခါကျန်မကောင်ဘူးကောင်းတာပါလေဆိုတော့ကျွန်တော်ကစမ်းပါရအောင်အချို့ကြတော့ဒါပေမဲ့စစတ်လုပ်တဲ့ဖြူရတယ်ဗျာဟိုဟိုဟိုလို့ရတယ်ကြိုကြိုကြိုပြရပြရဖြူရတယ်အားဖြတ်တယ်ဖြတ်တော့အဖြူရတယ်အားလုံးပြရလို့မပြောတော့ပြရလို့မဆက်ဆက်လုပ်လေဆိုတော့အကျိုးရှိတယ်ဒါဆိုတော့ဘာနော်အကြောင်းကလည်းဆိုတော့ကျွန်တော်ကဒီဖြူရတယ်အားလုံးပါလေဆက်ဖို့တယ်ဆိုတာဘာနော်အဲ့တော့ဒီခန္ဓာကိုယ်ရဲ့ဆဲနေကြတဲ့မှာအဲ့ဖြူရတယ်ကလေးစိတ်တော့တောင်းစစ်တင်အားရှိနေတယ်ပေါ့နော်ရှိနေမယ်ဆိုရင်ကျွန်တော်ကဒီဘက်မှာအာဟာရအောက်ဆီဂျင်နဲ့နျူထရီရှင်းတွေပေါ့အားအားလုံးကိုဒီဆဲတွေပြေဖို့ရတယ်ဒီပေါ်ရကံကဒီဆဲတွေကတော့ဒီမှာရှိတဲ့ဖြူရတွေကြီးကြောင်းเนาะသူကအဟာရရောက်ပြီတော့မရဘူးကျောင်းကျောင်းမရတဲ့ခါကျတော့ရွေးမတိုင်းမတည်ဆုံးလိုက်တာပြီးတော့ဒီဆဲတွေကိုလိုက်ကကျတော့အဟာရတွေမစင်နေမစွတ်ထွက်ဘူးပြင်ကိုစွတ်ထွက်ပြရတော့တော့ဆဲရနေတဲ့စင်ပေါ်တော့စွတ်ပြရတယ်ပေါ့နော်အဲဒီပေါ့ဒါပေမဲ့စွတ်ပြတဲ့လမ်းကြောင်းကဒီဘက်မှာရှိတယ်နော်အသာပြလမ်းကြောင်းရောက်တော့နော်ဒါလည်းလမ်းကြောင်းပတ်ပြီးဖြစ်ပါတယ်ဒါကြတော့ပါလေသူ့ရဲ့ localize ပေါ့နော်ရှိနေတယ်ဆိုတော့အဲ့ဒီနေရာတော့ဒါဆိုရင်ဈေးရပါတော့ပြတယ်။ဈေးကြီးကဘောနော်ဒီ free ရေပြန်နေဒီ set up ကိုအားလုံးကိုရှင်းပေးတယ်။ဒီလမ်းကြောင်းမှာရှိတဲ့ set up ပဲဒီခြေအားလုံးမှာလည်းရှင်းပေးတယ်နော်။အဲ့တော့ဒါဆိုရင် quality ပါတယ်။ဘယ်အရာလို့ဆိုတော့ဒီပါအခုကျွန်တော် quality ပါနော်။ဒါပေမဲ့ခုမိတ်ဆွေတွေရှင်းတဲ့ခါကြာရင်အကုန်လုံးကိုရှင်းပြတော့မျက်စိတွေကနော်။ဒါတော့မသားနဲ့ခြေခြေခြေကိုမြင်ပြီးတော့ခုဆိုလဲတော့မှာ။အများကြီးပြောတယ်ပြောတာအများနဲ့ဒါပေမဲ့ quality ကားမယ်နော်ဒါလိုမျိုးပြောရင်စိတ်ပြင်းနေတာလည်းပြောအားလုံးကကြည့်ရတာဆက်ထားလို့အကြည့်ဆုံးဆက်နော်အဲ့တော့ဒီလမ်းကြောင်းမှာစိတ်ကြီးရှိရဲပေါ့နော်အဲ့ခါကျတော့ဒီစိတ်ဘာလို့ဒီစိတ်တွေရှင်းပြတယ်ရှင်းပြတော့ဒီဆဲကိုစိတ်ဟိုနော်ဒီအဟာရတွေဟာရေပြောင်းနေလို့ဒီစိတ်ရတဲ့အဟာရဆုပ်ဆုပ်နေတယ်ကျွန်တော်တော့ကျွန်တော်ဒီလက်ကိုပုံမင်းတော့ဂျာနေစိတ်ရတော့နော်အဲ့တော့ဒီပြပါလို့ပြနေတယ်အဲ့ဒါကိုပြနေတယ်နော်အဲ့တော့စိတ်တော့ဒီဖီရီတီကိုဖျက်ရှားပေးနေတယ်နော်အဲ့ဒါမှစတီးအတိုင်းစီးမှဆိုရင်စစ်တော့ပဲလို့ပြောကြမှာတော့လည်းမဆိုင်ဘူးမူရင်းကိုပြန်ရမ်းနေတော့ဖီရီတီပါနော်အဲ့ဖီရီတီရေကိုဖျက်ရှားပေးနော်အဲ့ဟုတ်ပြီအဲ့တော့ဖီရီတီရေလည်းဖျက်ရှားပေးတယ်လို့ဒီကဒါကြီးဆိုတော့ဖီရီတီရေကြောင့်တည်ဆုံးသွားတဲ့ဆဲတွေပေါ့နော်ဆိုတော့ဒါဒီအားလုံးကိုဖျက်ရှားပေးတယ်ပေါ့နော်ဖီရီတီရေကြောင့်လည်းဆဲရတည်သွားတယ်တည်သွားတဲ့ဆဲရတယ်ကျင်းထုတ်ပြရတယ်မထုတ်ပြဘူးစင်မှာဖြစ်တယ်ခန္ဓာကိုယ်ထဲမှာအစိတ်တောက်ချင်ချင်ခဲ့တယ်နော်အဲ့လိုပေါ့နော်အဲ့ဒါကိုပဲကျွန်တော်ဒီဒီဘိုင်းပညာရေးဘက်ပို့တာဘာလို့ဆိုရင်တန်းခါကြောင်းတော့နော်
ော့ feeder တွေကချက်ပြီးတည်ပုံချက်လာဖတ်တော့အားကြုံစံလာတယ်ဖတ်တော့အားကြုံပဲဒီ cell တွေတည်သွားဆိုတော့ဘူးလို့ပြန်ပါတယ်ခဏကိုယ်မှထားလို့ရလားမရဘူးဆိုတော့ပြင်ထုတ်ပြရတာအဲ့တော့ဒီအားစံဆောင်တော့ကျွန်တော်ခဏကိုယ်မှနေရာနားနေမှာရှိတော့အရှင်းပြဆုံးပေါ့နော်ဒီအကောင်းဆုံးနမူနာကကျွန်တော်ရဲ့ဒီပါဆယ်နော်ဒီပါဆယ်ပေါ့ဒီပါဆယ်ကပုံပြရှင်းပြတာမြင်တာထင်တာဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ဒီပါဆယ်ကနိုင်တာပုံမှာဆိုတော့စိတ်တည်ဆိုတော့ protect တောင်းပေးရတယ်အော်ခန္ဓာကိုယ်ရဲ့အစိတ်တော့ရပါပြီပြည့်ရပါတယ်ရောက်ရောက်တော်တော်များများအားလုံးရပါတယ်ကျွန်တော်တို့ရဲ့ပြောမယ်ဆိုရင်ဟိုတားတော်နေပေါ့ပါအတဲရဟောနော်ကီနီပစ်ခေါ်ပါလို့ဒီလိုပဲဒီနည်းဆိုတော့အားလုံးအတူဒီပါကိုရောက်တယ်နော်ကြောက်ပြတော့မှဒီပါဆဲတွေကတော့အစိတ်တော့ပြီလို့သူကတတ်ပြအောင်လုပ်ရတာအင်္ဂလိပ်လိုဆိုရင် neutral ပြောင်းလို့ရတာပေါ့သူကတတ်ပြရတာပြောမယ်ဆိုရင်အစိတ်တော့ပြီအားလုံးကိုလေသူကရှင်းလင်းပြရတာဒီပါကတိကျရှင်းပြရတာခန္ဓာကိုယ်ကနေရာနဲ့များလို့ရှိရင်မှန်တယ်ဒါပေမဲ့အားလုံးတော်လို့အစိတ်တော့ပြီအေးဆုံးပဲပါရင်ဆိုတဲ့ตัวอาเตมาเนี่ยสมมุติว่าชินแล้วชินได้แล้วဒီမှာရှိတဲ့အရာအလုံးကိုတော့ပုံမှန်ဖြစ်လို့ရှင်းတယ်ပဲလင်းစည်းမရှင်းမှတော့ပုံမှန်ဖြစ်လို့ရှင်းတယ်ဒါပေမဲ့လင်းစည်းတောက်လိုက်တဲ့ချိန်မှာပုံပြီးတော့ပါတယ်ရှင်းနေပြီလားเนาะဆောတော့ဆုံးမှာတော့ဒီဘာမတော့ပြစ်စုပေါ့ပါတယ်ဒီတော့မှာစုပုံပြီးဒီဘာနဲ့ရှင်းပါတယ်တော့ဘယ်ရနဲ့ထော်လဲဆိုတော့ byte တက်ကနေဆိုတော့ထားပါတယ် byte တက်နဲ့ရှင်းပါတယ်အစာရင်လင်းစည်းကနေရှင်းပါတယ်ဟုတ်လားဆွတ်တယ်အဲ့ကြောင့်လင်းစည်းတောက်လို့ဖြစ်တယ်မရှင်းရမဲတာလို့ပေါ့เนาะနန္ဒာလို့ပေါ့เนาะအဲ့လိုပေါ့ချစ်တယ်မင်းဘာလို့ဘာဆိုတော့အညီချင်းစုမိစေတော့ဆုံးမှာအင်းဆုံးလို့ရလေးပါလို့ရတယ်အဲ့ register တော့ပြီစေလေးပါဆက်လို့လုပ်ပြီဟောတော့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 ပြီးတော့ချုပ်ပြီအဲ့ကြောင့်ခါလေးကြိုက်ရင်သူကဒီပါမကောင်းလဲဆိုရင်စင်စွတ်တဲ့ခါတွေးပါတယ်ဟုတ်ပါပါလေတွေးပါတယ်ဒါပုံမှာမေးပါဆိုစွန့်စွန့်လေးပြီးတော့စွန့်လေးစွန့်လေးစွန့်လေးပြီးဆိုတော့စွန့်ပြရတော့ပါလေစွန့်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 ပါလားနောက်ဆုံးမှာအစိတ်ကြီးရှင်းသွားတဲ့ချိန်စွန့်တော့ပါစွန့်ရတယ်အဲ့ချိန်ကျတော့ချုပ်ကြတော့ပါလေအစိတ်တော့ပြီးထွက်လာတဲ့ချိန်တော့မလန်လားလန်တော့အဲဒီမှာစိတ်တော့ရှိပြီးမှခန္ဓာကိုယ်ထဲမှာအခုတနည်းချင်းမတော့ခိုင်းရမှာကျွန်တော်လည်းနိုင်တာနော်ခန္ဓာကိုယ်ထဲမှာရှိတဲ့အာဒီကိုတော့ပါတယ်စွန့်ပြစ်မှာကျွန်တော်လန့်ကြတာလေအဲ့ဒါပါလေတိလို့ရမသိဘူးလားတိလို့ပေါ့တိရစင်မလန်တော့နော်မတိရဖားလန့်လဲဆိုတော့အဲ့လိုမျိုးပြောထားထားတယ်ထားလိုက်တော့ကြာတော့အစိတ်တော့ပြတ်တယ်ပေါ့နော်အဲဆိုတော့ပါလေခန္ဓာကိုယ်ထဲမှာရှိတဲ့မတော့တဲ့အရာလုံးပါလေသူကရှင်းလင်းပြဖို့တော့တယ်ဆိုတော့ဒီကနေ့ကဟုတ်ပြီဒါဆိုလီဗာရှင်းလင်းပြီဆိုရင်လီဗာဟဲဆဲလေးကိုလိုက်တာသူကလည်းအဒပ်ချယ်ပြီဆိုပေမဲ့သူ့ရဲ့ဆဲလေးကိုလိုက်တာလေဒီဆုံးသွားတာတည်းလားဟာကြံတည်ဆုံးသွားတာဒါပေမဲ့လီဗာဆဲကတခြားလိုဆဲနဲ့မတူဘူးကရကောင်းတယ်ဆိုတော့ပြန်မွေးတယ်နော်ခန္ဓာကိုယ်မှာဆိုကျွန်တော်တို့ယူချက်သွားပြန်ထက်တာဟုတ်ပါအင်းအောင်ယူချက်လိုက်တယ်ထက်တာထက်တယ်အော်ဒီစကားဘာလဲ။အင်းရောင်မြရလေခါကြရင်သူကဟိုဘယ်လိုကောင်းလဲဒီကျွန်တော်ပါလေကျင်းနေကျင်းပြီးတော့ပြန်လာတိုင်းအင်းရောင်ကတော့သွားဆောင်ပွက်သွားနေတာ။ညက်တော့ကျွန်တော်အင်းရောင်ကတော့ပါတယ်သူကဖြတ်တော့ဖြတ်လို့ဆိုနေတယ်။ကိုလိုယုံကြည်တယ်နောက်ဆုံးမှာဒီကကရော့ကရော့ဆိုအဲ့ဒါကိုသာသာတော့ဒီကလား။အဲ့ဒါမျိုးဒါလည်းဘာဝကတော့မိသားစုမှာမကျွန်တော်ဒီဘာဝတော့တော်တော်လုပ်ကြည့်တော့မသွားမရဘူး။ဆိုတော့ဒီဘာဆဲရရင်မှာတော့ damage ဖြစ်စီသွားတယ်။ဖြစ်စီပြီးရင်သူကအစ်တစ်တယ်နော်တစီပြင်းပါလေတစ်ပြင်းတယ်အဲ့ဒီတစီပြင်းအစ်ပြန်ဖြစ်တဲ့အတွက်တစီတဲ့တစီတိုင်းမှာနာကျင်မှုရှိလားရှိပါဘူးရှိဘူးနာကျင်တာဆိုရင်တော့လူပြောင်းလုံးလာတယ်ဟိုဘယ်လိုပေါ့လဲအဲ့လိုလည်းရအောင်စာမင်းဟောဒီလိုလည်းရအောင်ဘာလို့ပြန်တော့တည်ကြတယ်အဲ့လိုဟာငါလည်းငါလည်းဒီလိုပဲတစီကတစီကဆိုတော့တော့ပေါ်နေမှာပေါ့အဲ့ဒါကြောင့်ပါလေတဘာဝတရားကြီးကဒီဘက်မှာကျွန်တော်လက်ကျောလို့ထည့်နေတာအထင်ပါပေါ့အဲ့တော့ဒီဘာကိုဆိုတည့်အချိန်မှာပဲရှိမသိဘူးဒီဘာရောင်ပြီးတော့ပြီးပေါင်းချိန်မှာရှိတယ်ဒီမှာရှိတယ်ကျန်နေရတော့ပြည့်နေတဲ့ချိန်မှာတော့တချို့စင်ဖတ်တီးပြီးပါဖြစ်တယ်ပေါ့နော်ဖတ်တီးပြီးပါဖြစ်တော့ဖြည့်တဲ့ချိန်မှာတော့အန်နာကျင်တယ်လို့ခါတာအဲ့တော့သူကဒီမှာ6ပွားတဲ့သူကြတော့အဲ6ပွားတဲ့ဆိုတော့ကန်ဆုံးတာသူက6ပွားဆိုကြုံတော့ကြုံတော့သူကဖြည့်ရမရှိဖြည့်ရမရှိတဲ့အခါကျတော့အဲ6တဲ့သူကကျတော့ဖြည့်တဲ့ချိန်မှာအရင်နောက်ကျတာဘာကြောင့်လဲဆိုတော့ဖြည့်မှဖြည့်ရတော့အဲ့လိုဖြစ်သွားအဲ့တော့နောက်ကမှစင်တန်ကိုထွက်လာတော့ပိုက်ကြီးကြီးပူလာတာရေရေကျတော့အစ်စ်ပြန်ထုတ်တော့ဘူးအဲ့လိုဖြစ်မှဆိုတော့တည်ခဲ့နော်အစောစိတ်ရဒီအုံနာပုံကပြောဒီအုံနာထဲမှာရှိတဲ့ဒီဆဲရောက်ဖြစ်စီလို့မတည်ပါဘူးနော်အဲ့ဒီဆိုတော့ဟုတ်ပြီဒါဆိုရင်ကျွန်တော်ကဒီဘာရဲ့ဆဲနေတာပါလေအဲ့လိုတက်စီကရင်အချင်းမထောက်အောင်လားပြီးရင်ဒီဘာဆဲလေးအတင်ကြပါနော်အဲ့တော့ဒီဘာထဲမှာရှိတဲ့ဆဲထဲမှာရှိတဲ့စိတ်တော့ကျွန်တော်ကနေစီရရှင်းနေတယ်ဗျာရှင်းပြီရှင်းပြီရှင်းပြီလို့ဆိုပါပါလေဒီဘာကသူ့ရဲ့စိတ်တော့ကြီးရှင်းနိုင်တဲ့စောင့်တက်တိရှိတာပြောပါမယ်ဆိုဒီဘာအစမှာနော်ဒီဘာလဲမှာရှိတဲ့စိတ်တော်စနစ်ကခန္ဓာကိုယ်ကိုကုလုံးစိတ်တော်ရှင်နေတာပေါ့။အာမေလုံးမှာရှိတဲ့ဆဲစိတ်တော်ပဲရှင်လာတယ်။နော်။အာမေလုံးမကြမ်းပါဘူးပေါ့နော်။မျက်စိနာတယ်မျက်ချီပုံထက်ပါ။အာစိတ်တော်ကိုရှင်လိုက်တာပေါ့။ဒီမျက်စိနဲ့မှာရှိတဲ့စိတ်တော်ရဲ့ fluidity ကလေးအားလုံးရှင်ပြတယ်။
ဒါဆိုရင်ပြည်သူတွေမှာရှိတဲ့ဆဲတွေကတော့လုံးမပေးနိုင်ဘူးအဲ့ဒီဘိုင်းကို figure လေးကျမပြေတော့မှာ figure လေးကအများကြီးနေရှိပါရှိပါတယ်ရှိတာပဲဟုတ်တယ်မဟုတ်လားတော့ figure လေးကအများကြီး block ရအောင်နေရှိတယ်ဆိုတော့ protein နဲ့ detachment ကောင်းချင်တယ်နော်အဲ့ဆိုတော့ကျွန်တော်တို့က figure လေးများတဲ့ screen နဲ့ကြည့်တယ်ဘာအများကြီးကြည့်တယ်အဲ့ဒီကြည့်တယ်ဒီနဲ့ဒီလိုဆောင်းလိုက်ကြည့်တယ်စဉ်းစားပါလို့ဝင်ကြည့်နေတယ်ဟုတ်တယ်အခုစဉ် MRI အားကြည့်နေတဲ့ screen နဲ့တိတိလေးကြည့်ကြတယ်တော့ figure လေးလည်းခုံဝင်တာပေါ့နော်ပြင်းစရာအများကြီးောင်းတယ်တသားတယ်ရောင်းတာပေါ့နော်အဲ့ဒါပေါ့နော် period ရဲ့အများကြီးနော်အဲ့တော့မျိုးလုံးမှာရှိတဲ့ period တွေဖျက်ရှားပြီးတယ်ဆိုရင်မျိုးလုံးရဲ့အကျမ်းအားတွေကျောင်းလာတာပေါ့နော်ဒါ period တွေဖျက်ရှားပြီးတဲ့ပိုင်းနော်အဲ့ဆိုရင်ကျွန်တော်တို့ကစပန်အုံးတော်မှာရှိတဲ့ period တွေဖျက်ရှားပြီးတာပဲနော်ဒီကျွန်တော်ဒီမျိုးလုံးတသားထဲမှာရှိတဲ့အရာတော့ပေါ့နော် kidney ထဲမှာရှိတဲ့အရာတော့အဲ့တော့ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ cell ဦးများအားလုံးရဲ့ period တွေအားလုံးကိုဖျက်ရှားပြီးတယ်နော်ဒါဆိုရင်စရာပဲတဲ့ပေးငါစကားပုံပြရတယ်နော်အဲ့ချော်မီခါလာလဲပုံပြခါလာမျိုးချော်မီရုံချင်းနဲ့အားကြောင့်လဲဆိုတော့အဲ့ဒါမျိုးကြည့်တယ်ဒါရှိကြနိုင်တယ်ပေါ့ပေါ့နော်ဆိုတော့ဖျက်ရှားပေးတယ်နော်ဟုတ်ပြီနော်ဖျက်ရှားလို့ရှိတယ်ကျွန်တော်တို့ကဆိုရင်ဘယ်လိုဗီတာမင်စီနဲ့လောက်ပြတာလူရှိပြတာပေါ့နော်ဆိုတော့ဒါမဲ့အဲ့ရကဗီတာမင်စီကိုစားများအားကြီးနေစရာကောင်းတာလုပ်ပေးနေတယ်နော်ဗီတာမင်စီအလောက်ဟောတော့လုပ်ပေးနေတာပေါ့နော်ဒါပေမဲ့ကျွန်တော်ကပါတယ်ရင်စီကအစားများဒါကဖီလင်းနဲ့ဖြေရှားပြရမယ်ဒီတောက်စုပ်ပြပါမှာဆိုတော့တကယ်ဝန်တော်လို့ခင်ဗျာတကယ်ဝန်တော်ဟုတ်အဘရာမစီတပ်ပြောလို့ပါတယ်ကောင်းမှာရှိရှိနော်အဲဒါမဲ့ဒါလည်းအလုံးမကုန်ပါဆိုတော့အတဲတော်ဒီပါဆိုတော့ကောင်းတယ်ဒီလိုဆိုတော့ကောင်းအကုန်ကောင်းတယ်အဲဒါကြောင့်တချို့စင်ရင်မျက်စိပေါ့နော်ဒီမျက်စိဒီမကောင်းဘူးလားအဲတော့ I'm plus မကောင်းဘူးဆိုတော့ဒီစင်းနဲ့ပြတော့ဒီစင်ပြအရင်ကပြဆက်ပြတော့ကျွန်တော်ဒီချက်ကိုပို့ရတယ်စဉ်းစားနေတယ်ဒီနေ့ဟုတ်တယ်ဆိုတော့တချို့မျက်လုံးကားနေတယ်ပေါ့နော်မျက်စိနဲ့ပတ်သက် problem ရှိတယ်ဘောအန်ပလတ်စတင်မှာလင်းစီပါတော့ဒါပေမဲ့ခါကြိုင်လုံးဝမနေဘူးဆိုရင်မပါနိုင်အဲ့ဒါကြောင့်လင်းစီနဲ့တွဲပေးရဆိုရင်ပို့ပြီးတော့ခါလို့လုပ်မယ်နော်အဲ့ဒါလည်းမှတ်ထားစမ်းနော်လင်းစီနဲ့တွဲရင်ဒါပဲပြတ်တက်ရတယ်ဆောက်လုံးတော့ဆက်နေလို့ပို့တော့နော်ပြတ်တက်ရင်ပါလေသူပြေလုံးထဲမှာရှိတယ်ဖြည့်ရတယ်ကျတော့လင်းစီရလည်းပြတ်စားတယ်နော်အဲ့ဒါကြောင့်ကျွန်တော်ရဲ့လင်းစီကအော်အင်္ဂါစစ်ပိုင်းလေးနဲ့မဆိုတော့ဘလို့နော်အယူရဲဖြစ်တယ်နော်အကျိုးဆက်အယူလေးဆိုရင်ပါတယ်အယူလေးအများဆုံးတက်မဲ့လိုပဲရှင်ပါတယ်တကယ်ကြောက်ပါတယ်တက်ရှိမို့လားတရှိပဲဒီလိုလိုပဲအပင်မှာရှိတဲ့ပင်စီလိုပင်စီလည်းတက်ရှိတယ်ဆိုတော့သူလည်းပဲ formation နဲ့ချိန်နိုင်ပါတယ်နော်အဲဒါဆိုအကျိုးဆက် bonds ပါတာအယူလေးအတင်ကြောင်းတာအကျိုးဆိုရင်အယူတူမြောင်ရောက်လာရှိတယ်အယူလေးကြုံသွားတယ်ဆိုဆိုရင် arthritis ဖြစ်တယ်တစ်ချီဆောင်းသွားတာပိတ်ောက်သွားတာကြောဒီကိုင်းသွားတာလို့ရှိတယ်အဲ့မှာအယူရတဲ့အတက်ရှိတယ်ရှိလို့လားတကြီးနဲ့တကြီးနဲ့ကန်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 ပြီးရတဲ့ဒီတာအဲ့ဒါပါကြီးစံတိတိလေးကြတာချုပ်တာအယူလေးကြတယ်ဟိုတကိုင်းလေးချက်သွားတယ်အဲ့ဒါကိုလည်းတနည်းရပါမယ်ဒါမဲ့နာမြောက်ချင်တယ်ပြင်ရသားနော်ဟုတ်ပြီအဲ့တော့အဓိက feel radical ဖြစ်ရှားပြီးတဲ့အတွက်အရေတင်မှုပြင်တာဖြစ်စတာနော်အရေတင်မှုပြူစီတဲ့ဒီ aging product ပါလေ feel radical ဖြစ်ရှားတာဆိုတော့ဘာလို့ feel လို့မတရားလဲ feel လို့ဖြစ်ရှာတော့လို့ဆိုတာကျွန်တော်တို့ဒီလင်းစီရတယ်အန်တီအေဂျင်းကထိုင်ဝမ်မှာဆက်တော့ဆန်ပြေတခုရှိတယ်အန်တီအေဂျင်းတဲ့ပေါ်အစိုးရကလည်းဖတ်ခဏတာအန်တီအေဂျင်းတဲ့ဘာလို့အဲ့ဒီ product ကကျွန်တော်တို့ဒီရုံချင်းလင်းစီကိုချိန်ထားတာနောက်ဆုံးဒီလင်းစီပါလေချိန်ထားတာဟာအော်ဆက်ပြေထိုင်ဝမ်မှာရှိတယ်ဘာလို့ချမ်းလာရင်တော့တရားအကြောင်းပြောတယ်ဖာချက်ပြေရနေမှာဒီချမ်းမှာပြောတယ်အန်တီအေဂျင်းတချို့တော့ကျွန်တော်ဒီမှာပြထားတဲ့ဆက်ပြေတဲ့အကုန်လုံးမဟုတ်ဘူးနော်ထိုင်ဝမ်မှာဒီရေမကောက်အများကြီးနော်ဒီဘိုင်းဆိုရှိတယ်ဒီဘိုင်းလည်းဆိုရှိတယ်ဒီကစတော့ယုံကြည်စီနေတော့သူကချိန်ထုတ်တာဒီဘိုင်းကလည်းအဲ့ဒါတော့တက်ရှိတင်စီပေါ့နော်ဘောဘွားကအဒီအချင်းလေးစီစတာလို့ပြောရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ဆန့်တော့ယုံကြည်စီတက်တဲ့ဆက်ကောင်းပါလေနော်ဆိုရင်ဒီတစ်ခုလုတ်ပေးနိုင်တာလည်းအားရတော့မပေးနိုင်ဘူးလားမပေးနိုင်ပါဘူးအစုစင်ဒါလေးနဲ့သူရဲ့ဒီမရှာပြဒီတစ်ခုလည်းပြောတယ်နော်ဒါပေမဲ့ကျွန်တော်ကအများကြီးဝန်းတော့လို့ပြောကျွန်တော်ပြောရကြနော်နောက်ခုက prolonged life span of cell cell ရဲ့ဒါရီယံဖုတ်ပြပြီး cell ရဲ့ကျွန်တော်တက်တမ်းမှုလည်းရှိကြအောင်လုပ်နိုင်ပြည့်ရချင်နော်တချို့ကရှိတယ်ပြီးတော့ပြစားတာရှိတာ cell တက်တမ်းမှုရှိကြအောင်လုပ်ရဆိုတော့ကျွန်တော်လုပ်နိုင်ဒါပေမဲ့ကျွန်တော်လုပ်နေတယ်နော် cell ရဲ့တက်တမ်းနေ9ရက်ကနေကျွန်တော်ပါတယ်9ရက်ရှိရှိတယ်နော်အဲ့တော့ခန္ဓာကိုယ်ရဲ့ cell နဲ့မှာတက်တမ်းလို့ဆုံး cell တွေကဘယ်မှာရှိတယ်အစာရုံနံကြောင်းမှရှိတယ်ပါ။စိုက်မှန်တဲ့မှရှိတဲ့ဆဲတက်တန်းပေါ့တော့။နော်။ဆိုတော့အားကြောင့်ချမ်းသာရင်ခဲ့ရင်ဘာပါရင်ဆုံးဖြစ်ပါ့။ပိုင်းပါ့။အော်အော်။ကုန်သတ်ပါ့။
然后车还是怎么跳的？他说在门上演，就在那边。啊，怎么车不走演，就三马的走下来。然后三马的三呢，青林三呢，我都不认识，可能是三那边有青林那里，或者说一千里有把的，就是一千里，喏，他就剩一把嘞，我的钱也少少嘞，我的父母亲的钱也少了，这么一个咱们这边这么有钱，这把你去找来。啊，怎么讲？说他出了班的时候，就说啦，你他出了班能啥了都没有啊？哎，说你别买了，那你买点啥了？挣不满的那里，咱们就说你买的厉害啥？说到牛的时候，说人家是你怕干不干的感觉了，怕干不干，不高不高，说挣不起的那样子。那比如说哪里搞到别的都挣不起的，说到猪肉也不老便宜嘛，抢来抢去啊，那亲都买不到人家的，猪肉油了。都了解的，对吧？一样的，对吧？都印度为什么？啊，乱乱乱，甚至就叫他乱那么多病啊，就，他为什么突然就有为啥呢？因啥啥的加病啥的，喏，所以说，这三难招啊，对吧？反正困难在，对吧？困难在当年啥啥的，喏，啊，他们有路吧？就叫吧的，他怎么叫了？他不就给你想一个办法？有，喏，你好了，不给嘛？对不对？有些钱。现在旅游啊，这游啊，这还有啥子啊？好比二二三里的单路吧，哎，叫做啊，是叫做啊，这是哪啊？三里的单，好比二二百三里的单呢？是，看到我写的样子不？那都嘛是写三的单写的，是，那都嘛，好多嘛，二六六五叫做啊，把的，那就行吧。那都二六五一六那啥，那都二六六五叫做。你们去盖楼吧，那主要是的，俺那时候写那个在马来西亚，啊，你妈你就装没有马路伢子的，俺阿拉马来对吧？对吧？啊，你们都会发现我们搞毛病啊，这样子对嘛？对嘛？就叫你 lens 呀，叫 fixed 多少钱？你都会知道的呀，低多少钱？啊，大概多少钱？啊，他们 improve 是吧？对吧 ？improve 老快，啊，是咯，你把那嘛写的写的这单子当时呢，写完之后，你把它给讲了嘛？对，那都知道的耶，这单不嘛？毕竟老贵州的这单。比人家高点的单，好吧？比欧诺他们些三厘的单，阿拉那个在做的叫三单五幺的两单些，好吧？阿拉把这三个单的时候，比较高那个在做的将来就性价比，把较高幅度啊，这是要拿到快的，对吧？对吧？比如嘛，比 A 级股份，比如是酒店，比如是有三龙酒店、龙门酒店这个，还有是酒店、龙门酒店，哎嘛，还有是呀，他就知道这个。比如，比礼拜五那个就到达了不信用上的那些。是是了，不出来的，塞出来的。所以话塞出来的，出不了嘛，对吧？他库尔那边应该是到的，库尔路路线比较海路线，海干嘛？海路线那个应该是是你们那边工作，伢一打就比加了牌嘛，把伢洗的。毕竟最欧那边都三个的，第一个注意的，第二个就注意嘛。所以那注意最前面，塞龙老些路路线前面，他们上面去海路线注意最前面。那看嘛，海路线注意最高的，第话讲就欧那边啊。就车子的卡，我们比亚迪三的新能源啊，都是用的大众 ，transport 的对了，不那么难。然后之前比较三的的单的新能源，那么三的的单的系列，我们就讲嘛来说，你就是越有新能源，新能源的。啊，咱们做 index 的三的干嘛？就是比你就讲，那 catalyst， 你还有 CO， 你还有 A index 的三的。啊，咱们说就是那三的不用的，里面的单的也是说，我上下两个都不上门。或者我啥都没上过，那就不叫了呀。他为什么做 index 上面的？好吗？三的 index 的一个，啊，对吧？哎呀，那个咯，三单的呀，对嘛？是的，哎呀，三单的呀，啊，这二年三单目标呀是，啊，但是过年呢，空分信息定他不了。那为什么？过年没水的，有人讲信息里边掉吧？三的这单目是江南的单目，啊，那为什么有人讲空分信息？空分对吧？我读不了，我读不了。对，啊，他说特别，但是因这个，那如果把路边来说，全部三只啊，你这个，所以你对新生里边就是说偏下边的，所以生里边新就是讲比较，生里边就偏吧这边，跟咱们这边。那你对新进的跟咱们这边，喏。哈喽，三里家对吧？第三里铺啊，第三马路是吧？所以三里铺啊，那铺是啥铺嘞？那到时候我们也啥铺嘞？到啥时候我们也请嘛？不瞒大家说呢，咱得办一个，有点不习惯。
သမီးမဲ့ထားကြရင်အဲ့ဒီအစားထိုးတဲ့ဆဲရပါတော့ဒီလိုမျိုးထားပါတော့မြူတိတ်ဆဲဖြစ်သွားတယ်ဆိုတော့ခန္ဓာကိုယ်အတွက်အကျိုးမပြုတဲ့ဆဲဖြစ်သွားတယ်မြူတိတ်ဟုတ်နော်ဆိုတော့ရန်သူဆဲဖြစ်သွားတာမိတ်ဆွေဆဲရနေပါလေရန်သူဆဲဖြစ်သွားတယ်ဆိုတော့ရန်သူဆဲဖြစ်သွားတော့ခန္ဓာတမစီဆဲရခန္ဓာကိုယ်အကျိုးပြုတယ်ဆိုတော့ခန္ဓာကိုယ်မှာပုံမှန်တိုင်းရှိနေတယ်ဟုတ်နော်ဒါပေမဲ့သူကရန်သူဆဲကြတော့သူကပုံမှန်တိုင်းဟုတ်တော့ဟုတ်နော်သူ့ရဲ့နေမည်တိတ်နေမှာပြောမစမ်းပါနဲ့သူကမင်းတို့ခန္ဓာကိုယ်မှာရှိမင်းတို့ဆင်နေတာလည်းသူကငါးခန္ဓာနေတယ်ကိုဆိုတော့ခါကျပြီးပြီးနဲ့သူကစိတ်ဖြစ်တာကျင်းမာတယ်ဖြစ်တာသူ့ရဲ့နေမည်ကြည့်ကြည့်ပါလေယူဒါပေမဲ့ယူရယူရပါလေဆိုတော့အဟာရတွေကျတော့ဝိချက်တော့ခန္ဓာကိုယ်မှာရှိတဲ့အဟာရတော့တော့သူကသူ့ကြောလေးဆက်တော့နေတယ်မှာရှိအဟာရတော့နေကြည့်ပဲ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 ပြီးပြီးဆိုရင်ပါလေဟိုခုနကပွားမျိုးပွားလိုက်တော့အဲတဏ္ဍာရီရောက်နေပြီးပွားလိုက်နောက်ဆုံးတဏ္ဍာရီရောက်လိုက်နောက်ဆုံးကျတော့ဒါဒီအဆင့်တစ်နှစ်သုံးလေးဆိုဖြစ်သွားတယ်အဆင့်တစ်ဆိုတာတော့ localized ဖြစ်တာခန္ဓာကိုယ်ထဲမှာမူလနဲ့ရှိတယ်အဆင့်တစ်ကျတော့သူကတခြားပေါ်မှာဒီတဏ္ဍာရီရောက်တချို့ရောက်အဆင့်သုံးကျတော့ပါလေဆိုတော့ကျတော့ကနည်းနည်း distant အောင်ပြန်ရအဆင့်လေးကျတော့တခုလုံးနော်ဆိုင်တော့အများဆုံးပေါ့နော်ပုံမှန်များရောက်ပါတယ်ဆိုတော့အဲ့လိုမျိုးနဲ့သူက mental stage ထားတာပါသူကဒီလိုဖြည်းဖြည်းနဲ့ပါပဲဥပွားတော့ဟောအဲ့တော့သူကတမန်ကြီးဆိုရင်စသင်းပါပြောတော့အဆင့်တစ်နည်းကိုကျတော့ပြန်လာတဲ့အဆင့်တိတ်ရောက်ပြီပေါ့နော် not spread ခေါ်တာပါ three and four ကျတော့ spread ဖြစ်သွားတယ်အဲ့တော့တိုင်းလုံးနဲ့များဆိုတော့ပါတော့ဒီမှာဆိုတော့ operation လုပ်တော့မယ်ပြင်ကြည့်ကြောင်းလုပ်ကြည့်ပြီး keyboard နဲ့ mouse ပြင်ကြည့်ဆက်မှဖြစ်ပေါ့နော်ဆိုတော့ gain zero အနည်းဆုံးနားလာစာခိုင်းနေ high precision စာခိုင်းနေဆိုတော့ဒီကအကြောင်းရင်းရှိတယ်အဲ့ဒါပဲဆိုတော့ immunity testing ကိုတော့ဒီလိုပြန်လာတော့သူက immune system ကိုပါတယ်မြင့်တင်လိုက်တယ်ပြီးရင်အဲ့ဒီဒီမှာရှိတဲ့ immune system တွေကိုတော့ဖယ်ရှားလုပ်လိုက်တယ်ဟုတ်လား immune system တွေနဲ့တန်းနယ်လုပ်ဖယ်ရှားဒါပေမဲ့ဖယ်ရှားဆိုပိုင်းမှာဒီပိုင်းကရှိတော့အရင်ကြီးကြီးထွားနေတာကြတော့တစ်ခါကြီးတော့ဖယ်ရှားလုပ်လို့ရတယ်ဒါပေမဲ့သူနဲ့တခြားတော့စိတ်ကခန္ဓာကိုယ်ကိုပုံမှန်ရှိတဲ့ခြားတဲ့ငါစိတ်ပိုင်းတွေထားတယ်တော့ဖယ်ရှားပေးရတာဆိုတော့အနည်းဆုံး at least ဒီမှာပဲကြံ့ချင်ပါတယ်အဲ့တော့ပြဆောင်လုပ်တော့တာဆရာဝန်လုပ်လို့ပြောတော့သူဗီဒီယိုနဲ့တက်ချင်တာဆရာဝန်ကျတော့ဘာလို့လုပ်လဲဆိုတော့တတ်လို့ရတယ်ချစ်လိုက်တတ်နေတာဟောတော့သူငါဝင်လို့မရဘူးအမှဆိုတော့ဒီမှာဆက်တွေ့ရဟုတ်ကဲ့ဒီတက်လို့ပဲအကုန်လုံးသူစီစတန်ဘာနဲ့လုပ်ကတမန်ရဲ့တွေ့ရဟုတ်ကဲ့ဒါဆိုရင်သူတို့မလုပ်မယ်ဒါမို့လဲဗီဒီယိုနဲ့ဗီဒီယိုနဲ့ဆိုတဲ့ကံဆိုရင်ဇော်မိုက်ခရိုဝေးဗ်နဲ့ချလိုက်တော့လေသူချလိုက်တော့ပေါ့နော်ပြီးရင်ကီမိုနဲ့ဆက်ချလိုက်တယ်ဟောကီမိုကအဲ့ဒီကင်ဆာဆဲတော့တက်စီတာလေအဲ့တော့ခါကြရင်ကျွန်တော်ပြောတာပေါ့။အာဒီမူတင်းတော့ဒီမူတင်းတော့ကျွန်တော်ဒီဟာကိုတောက်နေပါတော့။ဒါပေမဲ့ combination ကိုကောင်းနေဆိုတော့အဲ့ပါဆိုတော့အဲ့ဒီဟာကိုတကယ်လို့မူတော့ကြည့်တော့ပုံပြီးတော့သင်ပြတာပေါ့။တချို့မပြန်ပါဘူး။အဲ့ဒီပေါ့နော်။ So တမန်တဲ့ချင်းနေတော့ဆက်ရှက်ပါဦး။ဒါပေမဲ့ကျွန်တော်ကလည်းကြိုပြီးတော့ကိုယ်စားထားလိုက်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့သူ့ရဲ့ဒီဆရာဝန်ဆက်စပ်ရေးပုံမှာပုံပြီးတော့ကောင်းတော့တာပေါ့။ဒါပေမဲ့ကျွန်တော်ပြတ်လက်ချတာပေါ့နော်။ဆရာဝန်ပုံပြီးတော့သူ့ဆက်စပ်ရေးပုံကောင်းတယ်။ဟုတ်ကဲ့တော့လုံးလုံးတစ်ခါပုံစံပြင်မယ်အဆမကြံ့နေတာပေါ့ပြီးတော့လူနာလည်းပဲတကယ်ကြည့်မှုတွေပါသူနဲ့ဆက်ဆိုတော့သူ immune system ကကောင်းနေပေါ့နော်သူတို့ကဒီ web browser ကောင်းနေတာကောင်းနေပေါ့နော်ကောင်းတဲ့ခါဆိုတော့သူ့အနေနဲ့ chemo ကျင်းတာပေါ့တချို့က web browser ကောင်းကြတယ် immune system အရင်ကြတယ်ခါဆိုတော့ chemo ဆက်မကျင်းနိုင်တဲ့ပိုင်းတော့သူဆွဆောက်နေအဲ့လိုရှိတယ်နော်အဲ့ကြောင့်ပါပဲအဲ့အားလုံးကိုသူပေါ့နော်လုပ်ချင်ကုန်တဲ့ thing စီရလို့ခင်ဗျာပေါ့နော်အားလုံးပြန်နေအဲ့ဒီဆိုတော့ကတိကတည်းကမိသားစုဆောင်တာဖြစ်ပေါ့နော်ဘယ်လိုလုပ်ပြီးနိုင်တယ်လဲဆိုတာဒီအားလုံးကကျွန်တော်တို့ဒါတိပ္ပံပြဆက်မှတ်ထားတယ်နော်ကျွန်တော်ရဲ့ဒီဆိုလို့ဒီ text မှာဆက်မှတ်ထားတယ်နော်အဲ့တော့ဉာဏ်စည်းအဲ့ဒါတော့တကယ်ဆိုရင်ကျွန်တော်တို့ဒီပတ်နေမှာလည်းရှားပြရပါတော့နော်ဉာဏ်စည်းအဲ့ဒါကျင်စာဆိုလက်ချက်ပိုင်းနဲ့ကျွန်တော်များတင်ရဲ့ဆက်လက်ချက်ရှိဒါပေမဲ့ကျွန်တော်တို့ရဲ့ဒီဒေါက်တာချမ်းကြီးကျွန်တော်ရဲ့ရောက်ပြနေဆိုတဲ့အားဆက်မှတ်ထားတယ်ဒါဒီအားလုံးကပြောရဆိုတာလည်းကာကွယ်တာပုံပါလေစမ်းသပ်ပြီးတော့ပြောထားတယ်နော်ဒါဒီအားလုံးကဒီပန်းညစံစားပါဟုတ်ပြန်နေများရှိတယ်ပေါ့ဒီပန်းညစံလည်းယနေ့ဆက်တဲ့ရှိရခင်ရတယ်ကျန်းနေတယ်မှာလေအစ်ကျန်းနေတယ်မှာလေတချို့ပန်းတွေထားရှိဒီပန်းစင်ကိုရှိရခင်ရတော့တင်ပြတာကိုပြန်ကျန်းနေတယ်ဆိုတော့ဒီစားလာတဲ့ဘောနဆောင်ပြရှိတယ်ဆိုတော့အားလုံးကျွန်တော်ကပြောမစင်တော့ဟိုရှိမိတော့မို့ဟိုရှိတော့ခါလည်းနေတယ်အခုနောက်ခါလည်းနေတယ်အဲ့ဒီအတွက်ကြောင့်ပေါ့ကျွန်တော်ကသူစား product ပေါ့နော်တချို့ပေါ့နော် product တွေစက်ဆက်ပေါ့စက်ဆက်ပေါ့လို့ဆိုတာလောလောဆယ်ကအဘလို့ကောင်းတာဘလို့လာတော့တော့စားနေကြတယ်ဒါပေမဲ့နောက်ဆက်နေကြရင်လို့ကြည့်မယ်ဆိုတော့ကျွန်တော်ပြောရစီပရမဒါပေမဲ့ကျွန်တော်ထုတ်ကုန်ကပြောလိုက်တာနှစ်ပေါင်း2000ကျော်လက်စားလာတာပရမနော်အခုမှပြည့်စီပြီးအခုမှဝန်လာလို့တာပေါ့နော်ဆိုတော့နှစ်ပေါင်းနှစ်ကြာကြီးနဲ့ဆက်တတ်တာပြီးတော့တဘာဝတရားရရှိပြီးတော့ကျွန်တော်ကထားတာဒါပေမဲ့ကျွန်တော်ဒီဇယ်ဘာကြောင့်ကောင်းလဲဆိုတာဆက်ပြန်ကအင်ဗက်စတာလေးနော်ဒီ0
သောင်းဆောင်ကောင်းမကောင်းဆိုတော့ဒီနေ့နေ့စံပြီးဆောင်ရတယ်။ဒါမှကျွန်တော်တို့ the best ပဲ။မတန်တဲ့ပြုကြရတာ။ဟုတ်ပြီ။အဲ့တော့ဒီမြို့တက်ဆယ်လို့ပြချားတဲ့ဆိုတဲ့ကကျင်းစာကောင်းတယ်ဆိုတော့ပြောပြတာပေါ့နော်။ဒါတတိယ။နောက်ကတော့ promote grow on new sales ဆိုတာ new sales တွေနောက်ကဒီ sales တစ်တွေကိုလည်းသူကထပ်ပြီးတော့ reverse ပေါ့နော် sales အကောင့်တွေပေါ့နော်။အဲ့ကြောင့်တချို့စဉ်တွန်းအားနေရတာလည်းပြီးတော့ပြန်ကောင်းတယ်။နော်။ဆိုတော့ဒီအနေနဲ့ဆိုတော့ဗျာစီ twin ဒီ twin ကိုတွေကတည်ဆုံးတဲ့အရင်ကတော့ဘယ်လိုလဲတည်သွားပြီးတော့ twin ပုံမှန်အနေနဲ့ချုပ်ဆိုရင် twin ကိုဒီကဒီ twin site တစ်ခုရှိတယ်ဆိုတော့ site တစ်ခုက sale site တစ်ခုရှိရတယ် site တစ်ခုကြီးမားတယ်နော် twin site twin ရဲ့ number origin site ရှိရတာဒါပေမဲ့ twin အနေနဲ့လို့များဆိုတော့ twin ကိုရဲ့ sale ရတယ်ဆိုတော့ site ကအရင်တည်ရတယ်အဲ့ခါကျတော့သူကဒီအဲ့ twin ကိုများမှာဆိုရင်နောက်ထပ် claim ဆိုရင်သူက molecule ရှိတယ်နော်အဲ့ molecule တွေမှာလေအောက်ဆီဂျင်တွေပြည့်တဲ့ molecule ရှိတယ်။ခင်ဗျားစင်တော့ protein နဲ့ဖွဲ့စည်းထားတာပေါ့နော်။အောက်ဆီဂျင်နဲ့ carrier တွေပြရတဲ့ဆဲတွေကရှိတယ်။ nutrition တွေပြရတဲ့ဒီ molecule ရှိတယ်။အဲ့ molecule တွေကတော့အားနည်းတဲ့ကတော့သူ့ရဲ့ဟာလန်ပြီးဘောင်တွေနဲ့အားကြပြရမယ်ဆိုတော့ဖြစ်တယ်။အဲ့တော့အဲ့ဆာကျတော့ medium magnet ဆိုတာ။ဘာ Chinese နဲ့ပြထားရင် magnet ဖြစ်သွားတာပဲ။ဆိုတော့သူအားနည်းလို့ရှိတယ်။ရှိတယ်။နော်သူအားနည်းတဲ့လို့တခါလေးပဲကျွန်တော်တို့ကလည်းဒီပြီးသူတဲ့ဖြစ်နိုင်တယ်အကြောင်းလိုက်လာ problem စကောင်းအောင်လေဒါပေမဲ့တချင်ကမှမကိုလေစောစားပြီးတော့ပါတယ်သူကြောကျင်ဟုတ်နော်တကယ်တမ်းဆိုတော့ confusing ပေါ့နော်ဒါပေမဲ့ဒီစီရဝန်ကပေါ်လို့ပြနေနော်ဘာဆိုတော့ကိုလေစောတွေသူကဆွတ်ချပေးတယ်ပြီးရင်တွေ့တူရဲ့ဆဲတွေသူကပုံမှန်ချအောင်လုပ်ပေးတယ်နော်ဒါတွေအားလုံးကလည်းလက်တွေ့ထိပ်ပိုင်းကြစံတက်ကြနော်စံတက်ကြနော်အဲ့တော့ပူလန်ကဟာတာဖြစ်ပြီးတော့ဒီတွေ့နည်းပြမရှိတာဆိုပူလန်ကပြဆိုင်တာဆိုပဲစကောင်းပါတယ်နော်ကတော့ဒီဟိုသင်စီရတယ်ဒီဖိုင်လို့ပဲ။မှန်ကြအောင်လုပ်ရတယ်။ပုံလမ်းထပ်ပြီးတော့အားဖြည့်ပဲ။နော်။ဒီကြတော့ပါလေဆိုတော့ဒါမင်းစီရရှိရင်ဂျန်နရိုင်းတော့စစ်ဟိုစစ်တိုက်ရတဲ့တက်ပေါ့နော်။အဲ့ခါကျတော့ဒီပုံလမ်းကနောက်ကနေပြီးတော့ရစ်ခါဖြစ်ရတာရစ်ခါဖြစ်ပြီးတယ်။အဲ့ဒါရစ်ခါချတယ်။နော်။အဲ။ဒါဆိုရင်အဓိကလေးခုပဲနော်။မကြည့်အစစ်တော့ဒီဖယ်ပေးရဖြစ်တဲ့ပြန်ရှာပြတယ်။ဆဲရတဲ့တန်းကိုရှင်းကြအောင်လုပ်ပေးတယ်ပေါ့နော်။ပြီးရင်ဒါလည်းဒီ decision cell တွေကိုဖျက်ရှားပေးတယ်ပြီးရင်ဘာလုပ်လို့ပြီလဲ new cell တွေဖြည့်အောင်လုပ်ပေးတယ်เนาะဒီ cell တွေကိုချိန်ခံလုပ်ပေးတာဒါတွေလုပ်နေလိုက်တာเนาะဒါတွေအားလုံးလုပ်ပေးနေတယ်ဆိုရင်ဘာကြောင့်ဒီ system တွေကောင်းစီရလဲဆိုတော့ရှင်းရမယ်เนาะအဲ့တော့ပုံနောက်နဲ့အရင်ကြောဆက်ပါတော့ပုံနောက်နဲ့အရင်ကြော connection တိုက်တယ်လို့တက်ရောချင်းလို့ပြောတော်တော်များများစုပါလေ HTML field တွေများများတော်ပြီအချို့တွေစာစင်ကြောပြတာဒီအရင်ကြောတစ်ခုပေါ့เนาะအချို့ဆိုရင်ဒီနဲ့ကြောပေါ့နော်။နဲ့ကြောမကောင်းဘူးပေါ့နော်။ဆိုရင်ဒီစီစားတဲ့ကကြတော့အရင်ကြောတွေကောင်းလာတယ်လို့ဆောက်ရရလိုက်ဆိုတော့။ဘာကြောင့်ဆိုတော့အဲ့ကကြောပျက်စီးရတဲ့ကြောင်းကဖီးရီကကြောင်းပြော။ဖီးရီကကြောင်းဒီနဲ့ကြောတွေပေါ့နော်။ကြောရဲ့ဒီ electrical signal ပေါ့။ဟောနတ်ဆိုတာ electrical signal ပေါ့နော်။ဆိုတော့နတ်ကြောများဆိုတာ UN ပါ။ဘာသာအစီအလံအတပိုင်းပေါ့နော်။နောက်တစ်ခုဒီနဲ့ကြောတွေရှိတယ်။ဆိုတော့အဲ့ကကြောတွေကများဆိုတာဖီးရီကများတဲ့ကြောင်းပျက်စီး။အဲ့ဒီစီရဖီးရီကကြောင်းပြင်းပြင်းနဲ့အဲ့အရင်ကြောတွေကောင်းလာတာ။sorry အဲ့တော့အဲ့တော့ online enjoy ပါတယ်ကောင်းစီတာပါအဲ့တော့ကောင်းကိုက်တာလေးပါတယ်တချို့ဒီစီတောက်တခါကောင်းပါတယ်ဆိုတာပါကြောင့်လေအဲ့ဒါပါတယ်ပြီးတော့ပြစားပြီးတာပါတယ်မှတ်တယ်သူ့လည်းပါမကောင်းတဲ့ဆိုင်လေးပါတယ်ဟမ်ဟုတ်ပြီဒါဆိုတက်ရှင်လမ်းကြောင်းဖွဲ့စီနော်တက်ရှင်လမ်းကြောင်းဖွဲ့စီမှာလည်းပဲကျွန်တော် share ရရှိတာအစော share share ရရှိတယ်အဲ့တော့ဒီမှာ share share ရရှိအဲ့မှာလည်းပြည့်ရပြည့်ရရှိတာပဲပြီးရင်တို့ရဲ့ဒီအစော့ရဲ့ share တွေကိုတန်းရှိကြအောင်လို့လားလို့လားပဲနော်ပြီးရင်မှာလည်းစမ်ပီဒီရှင်းနေရှိတာပဲ။အဲ့ဒါကြောင့်လည်းဆော့ပင်စာဖြစ်တာပေါ့။ဒါလို့စမ်ပီဒီရှင်းနေမရှိဘူး။ဆော့ပင်မှာရှိတဲ့စမ်ပီဒီရှင်းနေမရှိဘူးဆိုရင်ဆော့ပင်စာကြောင့်ဖြစ်ရမရှိဘူးနော်။ပြီးရင်ဘာလဲဆိုတော့ဒီစမ်တစ်တီဆိုတာဆော့စမ်တီရဲ့အတစ်တီမိုဖာရိတ်ခါဆိုတော့ဆော့တီကျန်ပါတယ်။နော်။ကင်စာရမှာဆော့စမ်ဒီဆော့ပင်စာအရင်ကြောက်တော့နော်။ဘာလို့ဆော့တီရအရင်ညာလဲ။ very very fast အရင်ကစားတဲ့ခါမျိုးကြောက်တယ်။ဆော့ပင်စာအရင်ကြောက်တော့နော်။ဘယ်လိုမျိုးရှိတယ်ပြီ။အလုံးကြီးဖြစ်တာရှိတယ်စပတ်တူးလေးမရှိတာရှိတယ်ဟာအလုံးကြီးရတာတော့ဘာမှမလုပ်တတ်ဘူးဒါပေမဲ့တူးတူးလေးကျတော့ဘာလို့လဲသူကအခုကတကယ်လည်းတော့ရှိတယ်ဒါပေမဲ့အဲ့လောက်ကြီးပေါ့နော်ကျွန်တော်တို့ဒီဘောက်ကောင်းလည်းဒီချီအောင်တော့ 35% ပဲရှိတယ်ဒါကတော့ FTA ကကျွန်တော်တို့လုပ်ထားတယ်ဒီမှာပုံလောင်းလိုက်တယ်နော်အခုနောက်ဆိုရင်ကျွန်တော်တို့ဒီတော်တော်ချားနေပြီးတော့ continue ကြားလိုက်မယ်စပတ်ကိုလည်း continue ကြားမယ်ဖြစ်နေကြအောင်ဟာဟုတ်ပြီ။ဟမ်
ဒါကြောင့်အားလုံးပြောလို့ရတာပေါ့နော်ခန္ဓာကိုယ်မှာရှိတဲ့ခုကံမှုဖွဲ့စည်းတာရတယ်လို့ငါသိပြီးသားတယ်။ဇီဝကံမှာဖွဲ့စည်းတဲ့လို့လည်းကျွန်တော်တို့ရဲ့ခန္ဓာဇီဝကံမှာဖွဲ့စည်းတဲ့အများဆုံးဟော်မုန်း enzyme ဒါရင်းများတာပေါ့နော်ဇီဝကံမှာနော်ခန္ဓာကိုယ်မှာဆိုရင်ဟော်မုန်းနဲ့ enzyme တွေပါလေလို့လုပ်ပြရတယ်ခန္ဓာကိုယ်ပဲနော်ခုမှဆိုတော့ကျွန်တော် enzyme ဆိုပါ enzyme ဆိုရင် EC enzyme ဆိုရှင်ကျွန်တော်တို့ရဲ့ဒီကိုယ်ကိုထိန်းတာကိုယ်ပရက်ရှာကိုထိန်းတာ EC enzyme တွေပဲထိန်းတယ်အဲ့ EC enzyme တွေတော့ဒီကြောက်ကထက်မှရှိတယ်ကျွန်တော်ကဒီဒီတက်မျိုးနဲ့ enzyme တွေထုတ်ပြဟော်မုန်းတွေထုတ်ပြတာပေါ့နော်ဆိုတော့ထုတ်ပြဆိုတော့ခန္ဓာကိုယ်မှာသွေးအားနည်းသွားပြီဆိုရင်တော့ဘာလုပ်ပြလဲ EC နဲ့ enzyme ကိုမြင့်ပြပါလေသွေးကြောလေးကိုကြောက်အောင်ပြလိုက်တယ်ကြောက်တော့သွေးကြောလေးကိုကျုံကျုံကျုံတော့ခန္ဓာကိုယ်မှာရှိသွေးကြောအားလုံးကျုံတော့ဖြစ်သွားတယ်ပရက်ရှာဖြစ်တယ်ဖြစ်သွားတယ်ကျုံလိုက်တယ်ဆိုတော့ထိလိုက်ထိလိုက်တော့ပရက်ရှာဖြစ်တယ်လားတော့သွေးပေါ်ကြီးကြတာချင်းတိုင်းဒါကြလို့အားလုံးကအများများပြီဆိုရင်အစ် EC enzyme ရပါတယ်ရှော့ပြလိုက်တာဆိုတော့ပါတယ်သွေးကြောလေးကကျန်ပြီးတော့ကြည်ပြီးတော့ပြပါတယ်အဲ့လိုမျိုးနဲ့တော့သွေးပရှာထိနေတယ်နှောင်းဟုတ်ရင်သွေးပရှာကျနေတဲ့ခါကျရင်နှလုံးကနေပြတော့မှပြည့်စင်ညံ့ရမယ့်အချိန်မှာသွေးပရှာမရှိဘူးလို့တက်တယ်မတက်နိုင်ဘူးတော့သွေးတမတ်တဲ့ပရှာလည်းမရှိဘူးခန္ဓာကိုယ်မတက်မတဲ့ဒီပရှာတစ်ခုက balance ပြရညှိနေရညားနေတော့နေနေတော့အဲ့တော့တချို့ဦးရစီကြတော့ EC blocker တော့ကျတော့ပါတယ် EC ကိုသွေးအရန်တိုးလိုက်ကြတော့ EC ကိုရှော့ချအောင်လုပ် EC blocker လေးစားစားရအောင်နောက်ဆုံးမှာ side effect ပါဖြစ်သွားတယ် side effect ကသွေးပေါင်းကြတာအားစားအောင်ပြေပေါင်းကြတယ်နော်ပြေပေါင်းကြတယ်နော်တချို့ series ဆိုရင်ဘောနော်ဒီသွေးကျဲစေးလို့ပါတယ်သူတော့စားတယ်ကြာလာတော့ပါဖြစ်ဆိုသွေးမသိတော့ဘူးသူကလည်းခုမှဆိုတော့ကျွန်တော်ဒီဒီသွေးထဲမှာရှိတဲ့ thrombosis ပေါ့နော်အဲ့ဒါကိုဆိုတာမဖြစ်အောင်စားရအောင်နော် thrombosis တော့မဖြစ်တော့ဘူးနော် platelet တွေပါတယ် damage မဖြစ်တော့ဘူးဒါပေမဲ့သွေးလည်းမသိတော့ဘူးအဲ့တော့ဆုံးမှာပါနေဆိုတော့ခန္ဓာကိုယ်မှာရှိတဲ့သွေးယူစိတ်တွေတော့ဒီနေ့ပိုင်းရှိတယ်။နော်အီဘိုလာဗိုင်းရပ်စ်ပါပဲ။ဟုတ်တယ်မလား။အီဘိုလာဗိုင်းရပ်စ်ပါဆိုခန္ဓာကိုယ်မှာရှိတဲ့ဗိုလာပေါက်မှာရှိတဲ့ကိုယ်သွေးကိုယ်ကိုစီးပီးတည်တာပဲ။ဟုတ်တယ်မလား။နော်။အဲ့တော့အဲ့စီးစားကမှာအီဘိုလာနဲ့တော့ဆင်းတော့။နော်ခန္ဓာကိုယ်မှာရှိတဲ့သွေးတွေကယူကြတယ်ပေါ့။ဆိုအဲ့ဒါလည်းတက်ဖို့ကောင်းတာပဲ။နော်။ဆိုတော့လွန်ကျူးဖြစ်တဲ့ဆင်ကတက်ဖို့ကောင်းတယ်။နော်။ဒါပေမဲ့လင်စည်းရတဲ့ခုကောင်းတာပါလေ။သူကထိနေပြီလား။အဲ့ရတော့မယ်သိပြီနော်ဆိုတော့ဒီစည်းတလို့ရအောက်ကိုဝန်းလာဖြစ်တာအဟုတ်ကောနော်ဆိုတော့အောက်ကြည့်ပါတော့အဲ့လိုမျိုးရှိနေတာရှိနေဘူးအိုမီဂါ3စင်တခါတဘူတော့လည်း60ဒေါ်လာ60ပေါ့ဗျာဟုတ်တယ်နောက်ဆက်တစ်ခုစတော့ပါတယ်နောက်ဆုံးလေလင်စည်းတဘူးနဲ့အဲ့ဒီထုတ်ကုန်အားလုံးနဲ့ပေါင်းလိုက်ရင်လင်စည်းကအရင်တန်တာပေါင်းကြည့်တခြားမှတည်းပဲပါလေထုတ်ထားတာတမျိုးတမျိုးစီထုတ်တာအများကြီးထုတ်ထားတာဆိုတော့ဆိုတော့သူတို့တွေအားလုံးကိုလေအခု20ပါပေါင်းကြည့်ဘူး20ပေါင်းကြည့်တော်များမှာဒီ level မှာကြည့်ကြည့်ပါဈေးနှုန်းနဲ့တိတ်တုံးနေပြီ။နော်60ရှိမယ်80ရှိမယ်100ရှိမယ်190ရှိမယ်ကြီးနေအဲ့လိုပေါ့နော်ဒီ race တော့ဘာလို့ဆိုတော့ similar ဖြစ်တူတာ။နော်ခုနကကျွန်တော်ပြောလို့ပဲကျွန်တော်စတာပေါ့နော်မွေးဆိုခံစား။ဆိုအားလုံး similar ရှိတယ်။ similar ရှိတယ်ဆိုဈေးနှုန်းနေရာလည်းမတူဘူး skin care လည်းအတူတူပဲ။အဲ့လိုဈေးတယ်။60တရားပေါင်းချက်မတူဘူးပေါ့။ဒါဒီအားလုံးကိုပေါင်းပြီးတော့လေကျွန်တော် lazy ကပူပူလာတယ်ပုံနေ။ high shit ။ဘာလို့ကြည့်ကျွန်တော် product တန်းဆိုတော့သူရကျွန်တော် product အရင်ကဘောင်းတာပဲနော်ဒါပေမဲ့အဲ့လိုမပြောတာဖြစ်ဆိုတော့ပါတယ်အားလေးစီးရတော့ permission ဥမ်းစားတော့နော်ပါကြောင့်လဲဆိုတော့မကြည့်လို့ဖြစ်နော်ဟုတ်အရင်တော့ကလည်းမြန်မာနိုင်ငံမှာထုတ်ပေါက်ထားတဲ့ပိုင်းမှာ exhibition ညာညာအားလုံးဖြစ်တယ်ဖက်ဆောင်မြန်မာဆိုတော့ဒီ wrong session ညာရှင်ဆိုတော့ကျွန်တော်ကပါတယ် educate ညာဖြစ်ကြတော့ပါနော်ဘယ်ရောက်ဆို channel ဆက်ရှိနေတာ channel ရှိရင် channel ရဖြစ်ဖို့နော် channel ဖြစ်ချင်လဲ channel ရှိနော်ဟုတ်ပြီအဲ့တော့နောက်တစ်ခုကကျတော့ balance and smooth and flow order body system ပေါ့နော်ခန္ဓာကိုယ်ရဲ့ system ကိုတိကျပါလေညှိအောင်လုပ်ပေးတယ် smooth and ပေါ့နော်ဆိုချောမြအောင်လုပ်ပေးတယ်ပေါ့နော်ဆိုတော့အဓိက discomfort is broken in a body system ခန္ဓာကိုယ်ထဲမှာရှိတဲ့အရာအလုံးကတစ်ခုပိတ်နေတယ်ဆိုရင်တော့တက်တော့တက်တာမရှိဘူးနော်တက်တော့တက်တာမရှိဘူးဆိုတော့ discomfort ဖြစ်တယ်ပေါ့နော်ကောင်းပါစေခန္ဓာကိုယ်ထဲမှာရှိတဲ့အခုရပိတ်ဆို့တယ်ပိတ်ဆို့တယ်ဆိုတော့ခန္ဓာကိုယ်မှာပိတ်ဆို့နေတာအများကြီးပဲနော်အဲ့တော့ကျွန်တော်အုံနောက်ထဲမှာရှိပြီးကြောပိတ်ဆို့တာဖြစ်တယ်ဒီကနေတော့နောက်လုံးထဲမှာရှိပြီးကြောပိတ်ဆို့ရင်ဟုတ်ပါဘူးဆက်ပါတယ်မှာရှိပြီးကြောပိတ်ဆို့ရင်ဆက်ပါတယ်နော်အားလုံးပိတ်ဆို့တယ်ပြီးကျွန်တော်အဆုတ်လေးပြုံးအဆုတ်လေးပြုံးထဲမှာရှိတယ်လေးပြုံးနေပိတ်ဆို့ရင်ဆက်ရှိပါလားဆက်ရှိပါချက်တာပေါ့နော်ဆက်ရှိပါချက်တယ်အဲ့တော့အစမယောဂရတယ်เนาะအရာအလုံးပြေဆိုတာเนาะပြီးရင်အောက်နောက်နဲ့အာရုံပြောပါတော့ကျွန်တော်တို့ဒီနှက်ကြောတွေပေါ့နော်နှက်ကြောတွေပြေဆိုတာလေနှက်ကြောတွေပါလေအလုံးလောက်ကြပါဆို
sana cawe ya tu kumpul kumpul dia cuma sisi nak. Ano cawe di dia sih macam ni, dia sih lanjut pun sorang sih macam ni. Ini dia dah. Ano wajuli sih wajuli apa ni? Dia cuma dah lah. Kalau sih ada ni, wajuli tu lah. Selain cara tu dia, kalau dia sih wajuli dia cuma buat selain tu, sih selain. Biar biar cakap lagi. Ano juga ni nak cawe ano dia ano tu buat apa? So dah sini cawe tu nak apa ni? Kalau bukan sih dia tu tuan ni dah jumpa signal dia tuan tuan. Kui juga tua tua, awet tua tua pun. Tua ni dah jom alam balik, jom pisung cek, soalnya mana dah cek mana. Ha? Kalau jom mungai ni tak cek, nagis mungai mana tu? Kalau curol dia balik, sahaja cek tak menjadi tu pun. Kalau curol dia mana dia, nagis mungai cek balik. Kalau curol dia jenis, minat betul biji ni. Kalau memang belum yang macam, dah jom mungai mana ni, barang ni kalau tolong ni, kalau tolong ni, rupi. Helikopter tuan tu ni, helikopter tu ni nanam apa? Kalau kau mami nanam apa? Kalau mami sih, so nanam apa sih ni baru tu. Nah, kalau kita nak masih dia di mana? Di tui di dia urut lah. Pipu dia mana? Harap dia pipu dah. Nanam apa sih ni baru tu apa? Harap ni apa? Nah, kalau orang masih nanam ni boleh jual apa? Apa sih ni tu ni? Orang tu masih dia harap ni ni kacang ni, mana tu tu? So, ni cara apa sih ni? Nah, apa ni? Nah, apa sih ni? 아주 좋습니다. 아니 이제 바로 그래. 애들이 좀 풍비라고. 신신을. 다음에 수저 뭐 잠자 올려요. 수저라. 오케이. 잠깐. 수저 세우는 바가 잠자에 빠빠라. 뭐 그냥 이제 자르자. 나서 이 말에. 나서 이 맞아 좀 배자. 나서 뭐 티타. 아? 저 꼬 때 이래 못 티타. 어? 애들도 때 오죠. 비인 누나가 아니야. 내가 그래. 어? 뭐로 배 안에 그거 들어 있는 거 싶네. 아로 두고 있나 나도 좀 사가면서 엄마서 저도 마음이 뭐아 이게 아니 아이고 리뷰 맞아 빼졌어 리뷰는 맛이래 저도 이 뭐나 이 셀이야 쯔다리야 저 오바리에 쯔다 맞다네 오바리에 쯔다 오바리에 쯔다 우리 대면서 저 이 셀 맛이야 맛 셀서 시겠다 맛 셀이 그 저로 와서 히스타민 토끼라고 히스타민 다시 아니 히스타민 다가 대면서 저 저로 다 두바오 아키도가 까오로 비하다 저도 그 공부 많이 보내서 좋아. 대전에 빼기 좋아. 그래도 그거 먹고 아무도 바로 또 가고 비타는 거 봐. 막 요가 공부 보내서 그래도 이 목소리 같이 웃을 것을 남겨 주시게. 다음에 요가 신앙 있어요. 몸만 먹고 오고. 몸만 먹고서 또 하는 내고 야야야 하다. 그다음에 그래서 내가 내 거가 오래 있어요. 아니 뭐 같이 하고. 아, 걔네가 그러다 야야야 하다 그러면 좀 좋아요. 알아. 아니 와, 아스마 피들 야야야 하다. 다음에 누가 먹고 แต่มาชีเดคานากูว่าอีกอย่างเสร็จไปนะครับครับนี่อุบาริเนี่ยส่วนนั้นเนี่ยมองนี่ว่ากูมีกูรู้ความอะไรอันนั้นไม่ยากๆหรอกมีกูรู้ว่าสุขมีสุขมีก็จะมาจากจะแค่มาชีดีกว่ายาวการมาจากมาจากเลสตัวมาเสร็จปั๊บก็จะสมิงสตัวแต่เราเสี่ยวเนี่ยมาดูเลยว่าเสี่ยวเนี่ยขนาดจะตัวผู้ชายขนาดมาเสร็จก็ปั๊บก็จะสมิงจุดเลยแต่เราตัวอินฮีลาบุทบกันเนี่ยนะครับอินฮีลาต้องเนี่ยซาซาซีซาต้องเป็นตัวนี้ก่อน สุดท้ายเนี่ยอาบน้ำที่ชื้นๆเนี่ยแทนที่จะมีความที่สมิงได้ที่ดีว่าตอนนี้คันดาวคันดาวที่ว่าชีวิตเราสมมาที่เรามีอาชีพสิ่งที่เราต้องทำก็คือการที่เราต้องทำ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 
တကယ်သိပြီးသားဒီဆက်ကိုတော့ information မှာလို့ကြတော့ပါအဲ့ဒီ body တွေကဒီ antigen တွေပေါ့ကွာဟိုမဟုတ်တဲ့ antigen တွေတို့လုတ်ခိုင်းတာပေါ့ကျင်းတဲ့ antigen ပေါ့ဥပမာဆိုတော့ဒါရန်ကူစားပြီးဒီနားမှာဟိုဟိုတတတရှိတယ်ပေါ့နော်အဲ့ဒါကိုတနားနဲ့ပြည့်စုံဆိုတော့တနားနဲ့ပြည့်ခံဘူးပေါင်900ရှိတဲ့ဘုံကိုကျင်းတယ်ပေါင်ကျင်း900ရှိဘုံတစ်လုံးကိုကျင်းတယ်ပေါ့ကျေကန်းတော့မဟုတ်ပြတာတွေကတည်ခုနာပေါ့အဲ့ဒီဘုံမျိုးပေါ့နော်ဆိုတော့ပြောမစစ် over ဖြစ်တာပေါ့ဆိုတော့အဲ့ဒါကျွန်တော်ကဖြစ်တယ်ဆိုတော့သူကငါတို့အဖက်နဲ့ဆဲရတာတော့ဟုတ်ပါဟ
好嘛？六七万，那送啦，你准备条，啊，对不对？啊，对。那么子咯，阿拉今年生，喏，阿斯玛蒂德罗来，阿拉就，看那个嘛，哎，因为是啥呢？阿拉今年不得打，伢有些，大家叫做地域 respiratory system， 本来就不会去的，你可能还不得不会去的，啊，但你把人家去的，嘛，父母们人家啦，单位去打的，一点嘛都没办法去的，伢是单位父母们，父母们人家，他的阿拉嘛来了，海外。ဒီဆဲရာပုံမှန်ဖြစ်တာနောက်အစလီဒါပဲဒီဆဲနောက်ဆုံးမှာဒီဆဲရာဘယ်လိုဖြစ်တာဘာကြောင့်လဲဆိုတော့ဒီဆဲရာလည်းတကယ်တမ်းဆိုရင်သူကခန္ဓာကိုယ်အတွက်သူကဘယ်လဲဆိုပြရတယ် TH1 TH2 ရှိတယ်ပေါ့နော်ဆိုတော့ TH2 ကများဒီ TH1 ကများ TH2 ကများနော်အဲ့တော့ TH2 ကတခြားများနေတယ်ဘယ်လဲများတော့နော်များနေတယ်ဆိုတော့ over reactive ဖြစ်သွားတယ်နော်နောက်ဆုံးမှာဘာဖြစ်သွားလဲအမေမဲ့အဲ့ဒီမိတ်ဆွေတို့ဟာဒီ2 days 1 day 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 1အဲ့ဒါမကျော်တော့ကဒီဟိုပညာသင်ပေးတဲ့ခါမှာတော့အဆင့်ခွဲတာတော့သူငယ်လားစသူငယ်လားဆိုတာတန်းတန်းဖြစ်တော့မှာဆိုသူငယ်လားသာဝင်တန်းတန်းလားဆိုတော့ချပြင်းတူငယ်လားနဲ့ခါမတက်တက်လာလို့မဟုတ်ဘူးလေအဲ့ဒါမကျော်တော့ကိုယ့်ရဲ့စားသုံးမှုတွေကိုပြောတဲ့ခါလေစားသုံးမှုဆိုတကယ်ဆိုအဲ့ဒီမျိုးဖြစ်တယ်အဲ့တော့တချီတန်းအဲ့တော့တချီတန်းဆိုတာနော်အဲ့ဒါတချီတန်းဆိုတချီတန်းတောင်းမယ်ပြောမယ်ပြောမှာဖြစ်တယ်တဲလားလို့မစားလို့တော့ဒါမှကိုယ်မစားရပြီးစီရတာကိုယ်နဲ့ရတာအဲ့မဲ့ပြောရမှာပဲတချီနဲ့လည်းပြောမှာနော်အဲ့တော့ပညာစမ်းလာပြီဆိုမှဒါဖြစ်ဖြစ်တက်ခေါ်တယ်နော်အဲ့တော့ချုပ်လည်းစမ်းလာပြီဆိုတော့ဘာလို့ပြောပြတော့အခါကျ Channel Land အချက်ကြကြမယ်ဟောတချို့လူတွေလောက်အရင်တော့ပြောမှာလေကိုကပါလေဒီချာနောက်ဆုံးပြောလို့မရဘူးခက်စားမရှိမှာတော့ထုတ်ပြတဲ့အစားတွေ Channel ပြောနေစောင့်တာပြောနေမှာစီရီရှောက်နေမှာမတော်တော့ချမ်းမရောဘူးစင်နောက်ဆုံးဘလို့မပြောလို့မရဘူးရရရင်းနေဖြစ်သွားတယ်ဘုံတူခေါ်ပါဒီကဟုတ်တယ်ရုပ်ပတ်တွေကိုကျွန်တော်ပြီးရတဲ့ခေါက်အမြန်မာတွေအများကြီးခေါ်ပါဒီတချို့လည်းဖိလိုက်ရမယ်ဆက်ဟိုဟာလို့ဆိုရင်တီကိုကိုလို့ဆိုရင်ဖိလိုက်ရတယ်။ဟောနော်အဲ့ဒီတစ်ခေါက်ပဲဆိုပုံမွေးရှိလို့ပြရမှာဂရမ်မစ်ဆာတင်ရစီနီယာကို67တက်ပြီဆိုရင်သူကခေါက်ပြရတယ်။ပြီးတော့တီကိုကိုလည်းပါပါလား။အဲ့ဒီအောင်လည်းလိုက်ပါမယ်။အဲ့နောက်မှာပြန်သွားပြီးနောက်ပိုင်းမှာလည်းအများကြီးများနေမှာတော့ဒီစင်စီပုံတွေကြီးရှိပါလား။ပြိုင်ဘက်ကုန်တွေအားလုံး challenge တော့ပါလား။ဒီမှာကပြိုင်ဘက်ကုန်တွေရှိတယ်။အရင်ဆုံးပြိုင်ဘက်ကုန်တွေကအရင်အဟောင်းကြီးပါလား SA အဟောင်းကြီး။ဆိုတော့ဒါလည်းသူကလည်းတကယ်ကိုဆရာကြီးညာရှိတော့အိမ်မှာတော့တို့ကြာကြာမြင်ရတဲ့သူတွေပေါ့နော်ဆိုတော့လေကျွန်တော်ကဒီကတော့ဆိုတာဒီအခုမှအစ်တစ်တီတွားကြတာကိုစောတာချိန်ပဲရှိတယ်ဒါပေမဲ့ကျွန်တော်ကအခုကအချိန်တာပါလေအဲဆိုပထမတော့အတက်ပေါ့နော်ဒါချာတော့ product တွေအတက်လို့ကြပါလေ coffee ပါနဲ့ product တွေကတော့အတက်ပြီးရင် defense ကပါလေဆိုတော့အခု product တွေကောင်းနေတာအဆုံးက ingredient ကဒင်းစီကပြန်ပက်တာလို့ခြေပတ်ပါတယ်ဒင်းစီ product တွေခြေပတ်ပါအားလုံးအခုစတယ်ဒါတော့ချက်ကိုလည်းကျွန်တော်ရောက်ပါလေစတယ်နော်ဆိုတော့ဉာဏ်စည်းမဖြစ်ဘူးလားဖြစ်တယ်အဲ့တော့ဘယ်ချောင်းဆိုတော့စတယ်ကြတော့သင်းနေပြီဆိုင်တယ်ဆိုတော့ချောင်းလို့တို့ဒီမှာနိုင်ငံမှာဉာဏ်စည်းတကယ်ရောင်းရောင်းအသုံးစမ်းနေတော့ဆိုတော့နောက်လေးလာမှာတော့ကျတော့ဘာလို့အင်္ဂါတို့ဒီများရှိတဲ့အနေနဲ့ဇာတိတို့ဆိုတော့အားလုံးတို့ဒီဇာတိဇာတိအပေါ်တယ်ဟာဇာတိအားပါတယ်ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ဘာဖြစ်ဦးလဲတိကျတော့သူတိကျတော့ဇာတိဇာတိဟိုတော့ချောင်းလို့လာတယ်ဇာတိလို့လာဆိုတော့လည်းဟိုအခုညလိုက်အဲ့တော့ဟုတ်ပြီ။ဒါဆိုရင် respiratory system ကိုပဲရှိရမှာ။ endocrine system နဲ့ metabolism နဲ့လည်းတူတယ်။ metabolism နဲ့နော်။ metabolism နဲ့ပတ်သက်တဲ့ဆိုရင်အရင်ကဦးဆုံးပြောမယ်။စီးကျူပါလားဖြစ်တယ်။စီးကျူပါလား။နော်။ရှင်းရှင်းလေးပဲ။ကြားရကကျွန်တော်ခန္ဓာကိုယ်ရဲ့ဆဲလေးကိုညွှန်ပြတယ်။ဟုတ်တယ်။ကျွန်တော်ခန္ဓာကိုယ်မှာအဓိကကကျွန်တော်ဒီ glucose တွေ glucose ကဒီဆဲတွေစားသုံးတဲ့ဟိုကြောင့်ဆိုသမင်းလိုပါပေါ့။ပင်ရင်းပါပေါ့။ဘလူးကစ်ပါဆိုတော့အဲ့ဒီမင်းကိုတို့ရလို့နေစားလို့ရတယ်ဟောအတ္တနာတော့ဖြစ်ရဲအဲ့တ္တနာကြောင့်ဘာဖြစ်တာလဲစီးပြီးဖြစ်တာဒါမှမဟုတ်ရှိရှိနေတကြာကခန္ဓာကိုယ်ဆဲလေးမြောင်စုဖြစ်တာအဲ့လိုနေတဲ့ဘလို့ပြည်အဲ့ဒီရတော့ဒီတကြာကိုယ်ဆဲလေးအောင်ပြီးတော့ရှိရှိနေရတယ်ဟုတ်တယ်ဟောကော်ဖီကိုစိုက်ရမှာလည်းပါတယ်ကော်ဖီစိုက်ရမှာလည်းဒီဒီဟိုဘာကြောင့်ဒီစီးရကော်ဖီကကျွန်တော်ဒီစီးရနဲ့ပတ်သက်တဲ့ကောင်းမှုလားဆိုတော့ကြာလိုက်မှာပါအနာဂတ်မှာရှိတဲ့ဆဲတွေကသက်သားတွေလည်းပါတယ်ကျွန်တော်တို့ကြားရတဲ့အကြောင်းတွေ။ဒါဆိုတော့ချို့ဆက်ဆက်တော့ပြင်ဆင်ကောင်းလို့ပါတာ။ဆက်ဆက်တော့ metabolism ရှိတယ်ပြီ။
아로 되지 않을까 세례문이라고 아로 되지 않을까 세례문이라고 표정하고 하고 있다 시청을 해줘라 하고 있으죠 소위 말해 쿠나조래 인솔린 인솔린은 키이구나 인솔린은 키 에이 키야 저 쿠나 비는 쿠나 비로 보는 거냐 엄마 저런 칸을 가야 하는 게 보는 거냐 맞아요 키병 하고 아로 타이완 가게 되잖아 무이야만 키가 많아 하나 왜야 무슨 뭐 키가 많아 하나 아로 타이인다 가게 되잖아 말해 그냥 뭐 하래 그걸 소리 냐래 내가 저거 그러려고 너무 양해 그걸 소리 잘 하고 봐 이제 집에 비인 저 피셔미시 있구나 여러 모양 그러니까 저거 글루코스야 하나 뭐 고시한 고시한 아비로 가래 어제 비는 아라리가 그렇게 섰다는 비공에 일어나서 막 말해도 가게 저 뒤에 방법을 가서 가게라 알마생 아주 소지 프로그램이 아시라 그러나 둘레 방송에 대해서 답해 저 둘레 방송에 못하고 아유 노래도 답해 그래서 막 아유 노래야 소원하지 말아 소원의 진행 기가 올 거나 치료기 전에 또 미는 느낌 아니 메시지 하시게 저 어디 그때 이런 거 하네 아니 막 산이 위 없다 더 많이 하네 둘레 묘다 스팀 스팀 거나 또 묘미야 시집이다 저 미세 좀 하네 그러나 틀린 물이라도 말해 또 시집 심한테 물에서 ที่อนาคตเจ็บอนาคตชอบได้ทําไมไม่ได้ได้แม้มีเลยอ่ะเอ้ยช่วงนี้จะกินเยอะเป็นช่วงอ่ะอันนี้เราก็ว่าดิเสร็จเสร็จไปอยู่นี่นะครับนี่ก็เลยเสร็จไปตายแล้วนะดิอ่ะมาจรเอ้ยพอน้องปอกแล้วเนาะปอกแล้วพี่อนาคตเจ็บไม่เจ็บตอนนั้นสิ่งๆๆที่อนาคตจะสาบอยู่ในมุมของเขาเพราะฉะนั้นว่าเนี่ยอะไรเนี่ยเสียวันเดียวเพียง ชาวบ้านส่วนนึงจะจริงๆมันจะจริงๆเพราะฉะนั้นเราแค่จริงเนาะก็เนาะอะไรนะสงสารมันใช่ป่ะแต่เราจะเอาเรื่องประเด็นเดียวมาดูว่าอะไรดีอาจจะมันแค่จริงเนาะอะไรก็ได้แต่ว่าแม้จะเอาสักกี่ตัวเนี่ยก็ถ้าเราจะได้สุดแล้วเราจะเอาเงินส่วนนึงไปใช้เนาะถ้าไม่ใช่ว่าบางตัวเลยส่วนเงินเราดูงานเช่นนี้ผู้ใช้งานเช่นนี้หาเราได้ผู้ใช้บริการเราได้เราจะจริงเนี่ยเราจะจริงเนี่ยก็ถ้าไม่แม้มันแค่เราก็มองมองอย่างเราบุษย์เนาะดีเซนมาตั้งแล้ว ที่สิ่งที่ที่ฉันเนี่ยที่สิ่งที่มันมีมาเลยที่สิ่งที่ฉันนั่นคือที่สิ่งที่ฉันไม่รู้สิ่งใดมาก่อนนะนั่นคือที่สิ่งที่ฉันรู้อย่างนี้เอาอย่างที่เอาอย่างที่แบบนี้สำหรับอะไรที่มันจะเจ็บอะไรจะน่าจะชุดเดิมมันยืดยืดดีกว่าคนไหนมาเนี่ยใช่ไหมที่สำหรับไอ้ปมยากาศที่เนี่ยเราจะชุดเดิมมันทุกท่านเนี่ยมองว่าปมที่จะว่าที่เราอยากจะแบบอยากจะรู้สึกว่าใช่ปมไหม ถ้าไม่แม้แต่นาฬิกาตัวเองต้องจัดระนาฬิกาสีนี้จะมาอันนี้จะมาดูซิงจะสีว่าสีบีเนี่ยเขาต้องนะจับเอาดินที่อะไรตัวโป่งนั่นเองมองไม่เห็นตัวมองไม่เห็นชุดบีอันนั้นส่วนใหญ่จะชุดบีกว่าอันนั้นส่วนใหญ่จะต้องใช้สีแบบนี้นะครับอยู่ชอบเป็นนะครับสำหรับจับเอาแบบสกินตัวเล็กๆตาตัวเล็กๆเนี่ยจับเอาตัวที่ทันตัวชุดบีชุดบีนะช่วยจะเราเลยไหมชุดลุยอะไรสักหนึ่งทีเลยตัวนั่นเองชอบเนี่ยช่วยจะไปดูซิงหน่อยนี่นาฬิกาเอา ผมว่าจะช่วยจะเราได้ต้องมีสิ่งที่ดีแบบนี้นะครับไปดูจิตกรรมอะไรต่างๆนะอะไรต่างๆนะครับทำไมแม่จิตกรรมเชิดหน้าเชิดหน้าเป็นยังไงนะครับทำไมแม่ก็เอ็ดวันตุนรู้อะไรรู้อะไรเนี่ยนะครับทำไมแม่จะรู้ที่จงยิ่งดีจะพูดยังไงจะพูดดีจะพูดดีจะพูดยังไงนะครับทำไมแม่ก็เอ็ดวันตุนรู้อะไรรู้อะไรเนี่ยนะครับทำไมแม่จะรู้ที่จงยิ่งดีจะพูดยังไงจะพูดดีจะพูดดีจะพูดยังไงนะครับทำไมแม่ก็เอ็ดวันตุนรู้อะไรรู้อะไรเนี่ยนะครับทำ
အသားလေးကိုတက်လာတာဆိုတော့သူနည်းနည်းပွမ်းတာပေါ့အသားလေးကရေးရေးလေးတက်လာခိုင်းချက်တော့တားမှာတက်ကုန်တယ်ဆိုတော့အဲ့လိုဆိုလို့ကကျင်းနေရတာဘာလို့လဲသူရဲ့ improvement ပေါ့နော်ဟုတ်ဆိုတော့အဲ့ဒါပါလဲဆိုတော့ဆိုတော့ကခုနပြောလို့ပေါ့နော်ဒီအာယုံရိုးတွေပါလေဟိုကပေါ့နော်ဒီမတိဆိုတာကဖြစ်တာလေဒီဟာကလည်းဆိုတော့ blocking ဖြစ်တာဟုတ်တယ်နော်အဲ့တော့အာယုံရိုးတွေအောင်တက်စီသွားတာအဲ့ဒါပါတာပဲခုနကလူကုစင်များပါဆိုတော့ set up ဖြစ်ကြတာအာယုံရိုးတွေတက်စီသွားတာနော်ပြီးရင်ပြီးကြိုးတွေလည်းတက်စီသွားတာနော်ပြီးကြိုးတွေတက်စီရယ်ပြီးကြိုးတက်စီတော့တချို့စင်လုံးဝစီးကြော်လည်းမကြတော့မကြတော့ဘယ်နဲ့လဲတချို့မှာဒီဟိုကမကြတော့ဘယ်နဲ့လဲသူကစေးမှာအဆုံးသွားလို့လည်းခိုင်းချင်ပါပါတာမစီးကြော်ကစီးကြော်နဲ့ဆုံးတာရှာတယ်စီးကြော်ရဲ့နောက်ဆက်တဲ့ဆုံးတာကတော့ဒီနောက်ဆက်တဲ့ဆုံးတာအဲ့တော့အားလုံးတို့ကစီးကြော်ကချက်ချင်းမသိတော့သူကမကြောက်ကြတော့မှပြေးပြေးလုပ်နေကြတာစီးကြော်ပြေးလို့ရတယ်အရင်ကပြေးလို့မရကြတာကတည်းကနောက်ကြည့်တာအားကြီးပဲမြန်မာနိုင်ငံမှာစီးကြော်ကလေချက်ပတ်ချက်ချက်တိုင်းမှာလေ
အိမ်ကနေမှလည်းဟိုပြောလို့ဆိုရင်တော်တော်လေးပေါ့လေနော်တော်တော်လေးပေါ့လေနော်အဲ့ဒါမြန်မာနိုင်ငံတော်နိုင်ငံမရှိတဲ့အိန္ဒိယတို့တခြားလူတွေဆိုအများကြီးရှိတယ်စီကြိုရဆင်မားအများကြီးရှိတယ်ဒီဒီပိုင်းတွေဆိုများတယ်နော်စီကြိုများရှိကြတယ်အဲကြောင့်လဲဆိုကျွန်တော်တို့စားတော့ပြရလေဟိုမုံနေရအရင်ကချုံမုံမြန်မာနေချုံမုံမြန်မာနေပဲဆိုတော့ပေါ့လေဘာလို့ချုံမုံနေတာလဲချုပ်ဤနေတာကြားနေတယ်ဘာလို့မသိလို့ပြောအဲ့ဒါရှိကနမုံနေစီမုံနေအဲ့ဒီကဟာလဝါရီကိုထုံမုံဝင်အဲ့ဒီအလုံးစုပြီ။ဟာပီးရင်ကော်ဖီဆိုတော့ဘာလို့ပြီးလက်ထဲထည့်နေ။မဖြစ်ရရှိနေတာပေါ့။နော်ကော်ဖီတွေဖြစ်နေတယ်။နော်ဒါပေမဲ့ကျွန်တော်တို့ကော်ဖီကအကြောင်းစုပ်တာပါလေ။ဆိုတော့ဒီကထက်မှကော်ဖီကကော်ဖီစီရင်လာနေပါတဲ့။အကြောင်းပြောပါလေ။သူကကြားရဆုံးဘာစီရတာလဲပြီးကြတဲ့ဟိုစပီကာပြုလုပ်တာတော့ကြာမှာ။နော်ဆိုတော့ပြောချင်တာကဘာလဲဆိုတော့ဒါကအန်ဒရိုဖိုင်းမက်တာဘိုလစ်စတမ်ပြောရတယ်။နော်ဟုတ်မုံမညီများတာကတော့များတာပဲเนาะဟုတ်မုံမညီများတာပဲဖြစ်ဖြစ်ဘာမှကျော်လို့ဒီတာရိုက်ဟိုအောင်အင်ဇိုင်းပေါ့အောက်လုံးအင်ဇိုင်းပုံမုံညီတာဒါမှမဟုတ်ဘယ်လိုလဲဆိုခါကတော့သူ့အင်ဇိုင်းမရှိသူ့ဘယ်လိုလုပ်မပိုင်ဘူးเนาะဆိုအင်ဇိုင်းကြီးကများတယ်တော့မဲလည်းမဟုတ်အောက်လုံးကပါတယ်သူ့ရဲ့အလုပ်ကိုလုပ်မရဘူးဒါမှမဟုတ်ဒီတစ်ခုကကောင်းတာလေသူများအင်ဇိုင်းကိုလုပ်ပြီးနေတာကြည့်အသေးအင်ဇိုင်းဆိုပဲဟိုဘယ်လိုကောင်းလဲ GOD GPT မြင့်နေချပေးတယ်အောက်လုံးကောင်းတယ်เนาะဒီဆိုရင်ခုန easy enzyme လေးဆိုတဲ့အတွက်သူက balance ဆုံးပြီ။အားလုံးကလည်း over balance သူ့ကိုတော့စတော့ဒီ balance ဆုံးပြီတော့။ဒါဝန်ကပဲ niche ပေါ့။တဘာဝရက်ပြီးလိုက်တဲ့ niche ပေါ့။အဓိကဒီ phenomenon ကို certify နော်။ဆက်ပြီးဒီတက်ကြီးကကျွန်တော်ဒီဝန်ကလို့ပြင်ရတာ။လူကြီးခြံမှာဘူးလူကြီးအောက်ကြီးဘယ်လိုကျွန်တော်စဉ်းစားနိုင်လဲ။ဒါပေမဲ့ကျွန်တော်တွစ်ရှိလိုက်တယ်။တွစ်လိုက်တဲ့အားလုံးကတဘာဝဟာကျွန်တော်ကဖြည့်ဆွတ်လို့ပြီးတော့ဒါပေမဲ့သူကများများစားမှလာတချို့ပိုင်းကြီးရတာ။အဲ့တော့အများစုကတော့ဒီလိုဆက်ကတော့များများစားဖို့ပြောလို့ရတယ်။ပြောတော့တစ်ခုကလူဒီမှာဒီဆွဲနေတာကအင်္ဂလိပ်စီတောက်တာစီအတောက်စီတော့တောက်ကြတယ်။ဒီစီတောက်နဲ့အများကြီးတောက်လို့တောက်စားလို့မရှိဘူး။အင်္ဂလိပ်စီမှာစီတောက်ကြတော့တောက်ဖို့တော့များနေလို့။ဆိုတော့ဒါပေမဲ့ဖြစ်ချင်တော့တဘာဝပြေတော့မှာဒါပေမဲ့သူကခါရတာကြိုက်တယ်။ခါရတယ်ကြတော့ကပ်ချူးနဲ့ထည့်မှရတာပဲ။ဆိုတော့ကပ်ချူးနဲ့ထည့်ရတယ်ထည့်ရတာကြတော့စီတောက်နဲ့တောက်တာပေါ့။တကယ်လို့ကကျွန်တော်စနုံးမှုတွေကိုကြိုးပြီးတော့ခါဘိုးဘိုးနဲ့တောက်နေဆိုရင်ကောင်းတာပေါ့။ဒါကြောင့်လေထဲစားနေတယ်တောက်တာပေါ့။ညနေမစားနိုင်ဘူး။အဲ့ဒါတက်တနာပါတော့။ဒါပေမဲ့ question တစ်ချက်ရှင်းပြဖို့လိုတယ်နော်။ဒါကိုရှုဆော်တာကျွန်တော်တို့ကချက်တာရှိတယ်။ဟုတ်နော်။အဲဆိုတော့ကိုကတာစားခါလို့စားဖို့ရတယ်။အဲ့တော့တော်တော်များများတော့ဒီတွေ့ရှိချက်တွေကအားလုံးက high risk မှာတော့ချိရတာ။နော်။ low risk ဆိုရင်တော့တန်လို့ရတယ်။ low risk ဆိုရင်ခုနကဒီမနေ့ရတိုင်းလို့ပဲဆိုတော့မစားတော့ပါနဲ့။ဟုတ်တယ်လေမစားတော့ကောင်းတယ်လေ။ချိမှချိရောက်တဲ့ကိစ္စတော့။မချိရောက်တဲ့ကိစ္စတော့ပြင်းပြလို့များဟိုပြောမယ်ဆိုရင်ယုံကြည်မှုအမှားဖြစ်နေပါတော့။ဆိုတော့စာတုံးမှုတွေကိုယဉ်ကျေးမှုအမှားမပေးလို့ပါတယ်ဒါလိုကြပြောင်းနေကြည့်ရပါမယ်။နောက်ဒါမန်နေဂျာတောင်းကြည့်ရအောင်။ကိုယ့်ရဲ့ online ကြီးပေါ့နော်အမှားလို့တယ်ဆိုရင်ကိုကပါပဲ။ကို့မှာတောင်းမရှိဘူး။ဘယ်အရာပဲအမှားလို့တော့ဆုံးပါလေ။ဟိုမြန်စာလင်းဆိုရင်မြန်မာလူဒီဆုံးမှာရှိတဲ့အမှားတွေပုံလို့နောက်ဆုံးမှာမစ္စဆင့်ပဲဆိုလဲ။မစ္စဆင့်ကလည်းနားပါတယ်။ဒါပေမဲ့တချို့ကတော့တောင်းတော့မှကြည့်ခါတဲ့ဟိုကြောက်စက်တရားအစ်စ်တရားမြောက်ဘိုင်းကဘလို့တည်လို့မလဲ။မတည်ဘူးလေ။ဒါပေမဲ့အမှားတွေတော့လည်းရှိရှိမှာပေါ့နော်။ဟာဆိုတော့ကိုယ့်ရဲ့ leader leader တွေအတိပ္ပတ်ပါတယ်เนาะအဲဒါကြောင့်တချို့ leader ကြတော့လေသူကဟိုကိုကဒီဟိုပြောလို့စင် distributor ကို group ဆက်ပေါ်လာတယ်ဘာလို့ပါလို့ကောင်းခုမှလည်းဟိုတင်းမရှိပြင်းနေမရှိတော့တင်းရင်းဆိုတော့ဒါတော့မပြောရဲ့ဘူးပေါ့မပြောရဲ့တော့မပြောနဲ့ကြာတော့တယ်အဲ့ဒီချက်ကလည်းချင်းနေတော့သူမချင်းနေတဲ့ဇာတ်မှာသူကနည်းနည်းဟို control ဖြတ်တာအဲ့ဒါအဲ့ဒါကြတော့သူကနည်းနည်း smart ဖြစ်တော့တယ်ဒီက training လုပ်လိုက်ပြဿနာက smart training လုပ်လိုက်training မှာ leader တွေတိုင်းပြောတင်လိုက်တယ်ဒါပေမဲ့သူပြောနေဆိုသူကြည့်တယ်ဒါမှမဟုတ်လည်းတင်တဲ့ထဲက knowledge တက်ပြပါတယ်အဲ့တော့ကျွန်တော်တို့ခုလုပ်နေဆိုတော့စဉ်းပြီးတော့တိုင်းနေပြောဒါ training မှာလို့ပဲဆိုရင်လည်းမတင်လို့ပါလို့လည်းပြောတော့မတင်တော့ဟောအဲ့တော့ဘာကွန်လို့ပြောလဲမသိမသာပြန်သွားဆိုတော့တော်တယ်လို့လည်းအရှင်းပြဘူးပြောတယ်လို့လည်းဘုံဘုံထိုင်ပါအားလုံးဘုံမတက်ပြောင်းချက်တက်ပြောင်းဘုံမကျွန်တော်တို့ဒါမိတ္တဝတ်တရားမှာပါဘလောက်ပဲဟိုလူမျိုးတက်တဲ့ကောင်မှာသူ့ကိုယ်သူကြည့်ရှိတယ်ဘုံဘုံချင်းသူပြောက်ကိုမားရည်မားရည်နာမားရည်တော့ပြောနေတာဘုမားမဆိုင်ဘူးပေါ့အဲ့ဒါကြတော့ပါလေ education ရမယ်ကျော်တာကျော်တာဆိုတော့ Africa train the kind of by that နားလာပါအဲ့ဒါဆို training လုပ်မှတာလေနီး leader ရဲ့ attitude တွေတော့တောင်းပေးတာနော်ဟုတ်ဒီနည်းလုံးမနေတော့ဘူးဆောက်ပြီးတော့ class တွေ discipline တွေ psychology system ပြည်နယ်ဘုပ္ပဇာတာရှင်းရှင်းလေးတွေ့လက်ဘုပ္ပဖွဲ့စည်းမှာကျော်တော့ကပိတ်ဆို့မှုတွေဖြစ်တယ်နော်
의성문에 있긴 대성이 다시 신입에 저와 둘레방 퍼지만 중에 이 두행과 저 대만을 쌓인 안 된다. 이 두행만 시에 우리 사업과 셔차피에 유조를 협의하는 비에 번호 뒤 쌓인 거 두행과 저 대만을 쌓인 거 알아. 다음에 맨 미술이 대단히 같지 않아. 시설입에 저로가 민지해버로 보네. 둘레방 선생님들 비에 유조를 피해하고 저로 가네 신입이에요. 신입이에요. 다음에 맨 땅만 저 땅이 그렇죠. 땅이 안 나오면 비교가 너무 빠르죠. 잡혀는 말하면요. 가서는 오피도 센터로 내 블루 센터로. 다음에 루커시는 내가 빼고 해서 사고 그렇게. 알아. 어때? 그거 많이 좋아했어. 이제 비교가 어떤지 좋아 빼네. 아 이제 뭐 이제 이때 좀 빼네. 그러면 나 괜찮게 나 빼네. 어? 사비. 알아. 다 시신의 그거 안 다소니 비도 가운데에 미쳤다 가운데에. 어? 나가 저러 봐네. 저의 직접적인 것들을 가운데에 쌓아. 이 두인의 빠져 다 알아보고 가운데. 어? 하나 기자로 단지의 시스템. 사치 인가 퍼지. 어? 사치 인가 퍼지자로 저. 사치 인가 퍼지자로 그래. 저러 봐 자간에 맺히네. 오, 나. 이제 스티디요. 나. 저 도와주고. 어? 아, 이 사인, 나저 사인. 퍼지면 내가 페이스북 좀 치나. 고맙게 몸 속에 다 빼야 돼. 어? 렌즈사를 이렇게 몸을 막아. 렌즈사에서 얘도 축소해. 몸만 나 아직도 워로로로는 떠나게. 어? 아직 코인이라고. 아직 좀 떨어지지 않다. 렌즈사에 몸이 더 아까운데. 아, 다 빼게 하고 다 그냥 코인이랄까. 아, 시시되게 돌아다니기. 어? 아니고. 저 되게 렌즈로, 그거 봐봐. 되게 빛 강조했습니다. 그거 하나 보려면 시계, 두 개. 어? 이 색깔이 아름다워. 신의 비. 어? 바로 이 사이 운영하는 리마스 저거 봐봐. 저 이 유엘리시를 저기 하게 시키는 거 봐. 저거 에스피션을 그냥 가져다 저 본쇼를 해서 이 양이 기대를 말하네. 저 아로운 게 되라고. 다음에 또 아 이마 또 아. 이 렌즈도 밸런스를 잡아. 밸런스를 잡아. 생각이 아로가 미안 줄 알았어. 사이 만장 못 잡아 가지고. 사이 만장 같이 좀 미안 줄 알았어. 아까 저 이 리바리안이 됐어. 봐. 저거 저 바이터가 됐어. 저 해야. 저 아까 저 좋아. 얼굴 오픈이야. 뭐 큰 놈이야. 啊，不，刚刚被动了，不一样。这困困刚开始都是，是吧？这就是按照我们说，年纪大了，开始的，五年嘛，所以，我们年纪大了，就是先养老了，先上班就罢了，伢也不能说就不一样了，那后来说的，对吧？起码是的，准备养老的时候，那，但是说年纪大了，你自己从来没有说的，工作就没事，啊，后来怎么办？你自己准备的。 那，这透明度刚刚刚出来，困难就是你计算的快，对吧？那，就等这些，首先是微信，对吧？做了吧？对，微信做了，微信刚刚，微信做了，做一步啊，刚好的，那，好了，那你，我们一般就是什么？做新闻部的，那所以我们一天才准备交稿的，过了过了，过了点啥？啊，过了了，困难了，他去年那个太麻烦了，他们年纪也来年纪也长。 아코로나마시에저희들이비즈레베이오아로마타리아로미고로가데아비인저로사인고우리고나사이리고나타리아로나가다네아라데스고신은비라테마시에아사르티데바누가사르다디프로키시게네아사세이비스티니다리아로티나아아로이지사가다마사이시르소니아네보나네아우우겐시르소니아레테아싱나아로 所以，当你新人毕业到高中的时候，新人毕业嘛，新人工作进来，你才能找到新的工作。啊，找到工作嘛，你安永州，啊，而安永州这边，把这配送一下去的，困难了不？啊，自己去的噻，安永州的配送，配送了不？安永州的不行，啊，就这个原因，你们吃了钱，你们直接做不了，自己玩的，看人家，你对不对？安永州这边老板们做了。 那阿拉不拿来做，人家看到，拿来做，那就是拿来比就拿来，人家那个地段，地段是不是在阳光大？我把它拿来就拿地段是不是在阳光大？那就从今拿来吧，可以。好，好比，那阿拉不拿来，主要看别的。那，那就一，你看那个是什么？不是，是啊，安卓版是啊，Subway是啊，那不是，那不是阿拉是啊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 ，那不是
Sally ပါလေ historian spanel လုပ်ခဲ့တယ် Sally ဒီအောင်ပြီးရောပြီးတော့လမ်းကြောင်းကိုအားလုံးပါတယ်သူဆက်နေတယ်နော်အဲ့တော့လမ်းကြောင်းနဲ့ပြင်နေသူ discover ဖြစ်တာနော်
အဲ့ဒါမျိုးတို့ကခန္ဓာကိုယ်မှာရှိတဲ့ system အားလုံးကဘယ်လိုပဲဖြစ်ဖြစ်နော်အဲ့တော့ဒီ mobile engineer ဆိုတော့လေသူကဒီ automation power လေးနဲ့သူကဘယ်လိုလုပ်နေရှိချက်ပြီးတော့ pneumatic system ပါ။အဲ့ pneumatic system မှာတော့ပြဿနာဖြစ်တဲ့ဆိုရင်သူကအဲ့ pipeline ချုပ်ဖြစ်တယ်ဒါမို့လဲပေါက်တယ်ဒီလိုပဲရှိတယ်။အဲ့တော့ချုပ်ပြီးတဲ့ဆိုတော့ဘာလို့ရလဲဒီလိုကလေအားနဲ့ pressure ဖြူးဆိုပြီးတော့ပေါက်ထွက်ရတယ်။အဲ့ဒါမှပါလေလမ်းကြောင်းရှင်းသွားတယ်။ဒါမို့လဲ leaky pressure လား။ဒီကူပဲရှိရတာ။ဒီမှာလည်းသူပဲ time order เนาะ application ရှိမှာပါလေ crop ရှင်ချင်းเนาะ layer set တော့ပဲ layer set system တက်တော့တာတော့ခုပါဒါဆိုရင် night shark ဖြစ်ဆိုတာအရင်က layer system နဲ့ပြန်ချက်တော့တာပဲအဲလိုလေเนาะအရာတော့တိုင်တယ်เนาะအဲ့တော့ခန္ဓာကိုယ်မှာရှိတဲ့ system နဲ့အားလုံးအလုပ်လုပ်တဲ့ဆိုရင်ပါပဲပုံမှန်เนาะတချို့စင်ဒီ main ချက်လို့ပြောတာပါကြောင့်လေအဟိုက်ဒရိုလစ်စစ်စံပြန်ရတော့ဒီ main chart လောက်တာဒါကြီးကြီးနောက်နေတိုင်းပဲအဲ short တက်တော့တော့အဲ့ရှင်းကြတော့ message ကိုဆင်းပါ။အဲရအောင်စစ်စံနဲ့အားလုံးအတွက်လည်းတော့လုံးဝနေပြဿနာရှိတယ်။ဒါပေမဲ့သူအလုပ်သူမလုပ်တော့ဘူးဆက်တက်တာ problem ဆိုရဲစား။နော်တကယ်တမ်းဆိုရင်ကျွန်တော်ခန္ဓာကိုယ်မှာရှိတဲ့စစ်စံမျိုးလုပ်ပုံပါလေ။ကျင်ပမှာရှိတဲ့ limit စဉ်းစားတာကိုလည်းဆင်းတယ်။ဒီ level စဉ်းစားတင်မလို့ရှိမှာဒါဆိုတော့သူကွန်ပျူတာနဲ့ဆင်းပါ။အော်အားလုံးသူရလို့လို့ပြင်တယ်ပါစစ်စံနဲ့တွားလာလို့ရှာနေတာသူလို့ရှာနေတာ yes it is another way icd ပေါ်လာပြီ yes it is နေရတယ်เนาะအဲ့ဒီဟာလေးဘာနဲ့ဆင်တယ်ဆိုတော့ rift ဒီကျွန်တော်အုံအောင်နဲ့အရင်ကျွန်တော်အဲ့နေတယ် icd ဆိုတော့ neuro signal ရဲ့တွားသူလို့တွားလာနေတာဒါပေမဲ့အကြောင်းမျိုးကြောင့်အဲ့ကောင်တွေ blocky ဖြစ်တယ်ပေါ့နော်အစွတ်တော့ဒီ immune ပေါ့နော်စစ်စံကအကောင်ရှိကြတော့ဒီဂျာနာမှာ fuel ရေကြတော့သူကသူဖြစ်တဲ့ခါကျတော့ cell ရေမူမှန်နိုင်လို့တော့ဖတ်ကြတော့တချို့ခြေုံနဲ့တုံးနေစစ်စံတွေအများကြီးပေါ့နော်အဲ့တော့ဘယ်လန့်စ်ရှိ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 တော့ဘယ်လန့်စ်ရှ
经理讲了，经理讲了之后，什么砰就爆了，然后笑到也都变了，第一次干了这多少年了，第一年笑了两年，第二年都被看到那么细的，生理的阿东嘛，注意的阿东不懂的，变成这个，因为是他们表哥那帮嘛，帮我拍摄的，哎呀阿东那帮的，你面的，我你面的什么的，然后干了两年了。然后干了这个，就是得病人请下来，我那是得担心的请下来，我那个讲一讲一讲的，结果一抛出那里啊，结束了，就是就吵嘛，这那吵嘛，那个不知道，说哎呀，阿龙没养个事情吧，别人，然后别人，他说知道，别人，他老别人说老地摊，然后他说嘛，老板 ，location 别的 system 里，他说别人，我说别人，他人事都别人那个啊，哦，比较是新兴的那边是哪里的啊？아라라소만애초라면서인세리고무라다미소로비아선언하게비인하나구마시에바벨란장미아로로신을이렇게신을이렇게하고아라아잔도초르세요세지아르세요다우리나라신그하키냐베이조베이그로신마이어나하라소라도신의영을겨우라비되게되게잘말하고미안하시라고어다비면어아니그후브로키피냐신의영을겨우라비됐다면서그랬어비되게되게안어려워요이제냐서부딪히네냐서난도부터올라서가운터오샤샤샤샤그뭐라지금을샤이딩지금을샤는데다소만돼나어쩌지와와저저디디디비바이되나뭐가샤샤샤폭사그판에빠똥바로샤아소비를하그래서시다리도고이네어떻게하나이다음에차체스가봐봐냐이다하그냥그시다우리왜뜯다래그냥나를좀찾다뭐우리다그냥나를챙샤다내가뭐다샤오레도배고어샤샤샤나소비마프로피시게되나데다음에냐이도가고운고운다래어따라다소이저런바디고베싱하다래무위인구나다무위동장소라다바디고베싱소라저런끝나기로맨이미안해하는아로미미하고야래어따라뺏소리아로도신행하고야래하이돼바디고베싱소라시아무래도세리아고어이런것들이있으니까저는특징을가인시그런세리아라서뒤쪽으로세리아뒤쪽에비니특징을특징을가인시아무래도이런시사도를가자인사생각을하는이런것들이저번에그대로지지반에저번에다나치는데이런시사도를하는거야
你安尼过来嘞，啊，啊，你做阵搞你嘛，起不着，你搞你真难啦。做阵搞你的，有不着的搞你，我都改真啊。做阵漂亮漂亮是，颜色看到嘛嘞。反正阿罗很多啊，看嘞，我心里有了呀。他们爱情讲不着，你是啥都不知道，因为水土啊嘛嘞，我啥都搞不着嘞。他的阿罗很多偏颜色的，你咪阿罗咪啊，心里那社交的，心里那些个啊，阿罗五百 profit 的心里的，哦，哎，阿罗五百，这当年阿罗跟三年都还要不多了。사도미야제가지금과대차자우상비보로와되죠그럼사도미도와대차우상비에서말해주십니다대로다른어떤비비예시장같은거도또사용해너또사용해하러가지리본들지리본들품맞아서이시니어리리본만생겨도되어버뭐잘만랭게되면지리본이오우서부자라네다른가래야도다들조리며봐라이거생각으로봐라노선을바꿔봐라하러왜두와라이거세빈의세븐스테이지마0 1 and 7 and 0 0 and 7 is in the state 1, 2, 3, 4, 5, 6. Seneca is still, can double the water. Now, I do a job about it. We got actions. So, actions are good, come on, react. Reacts are good, and come. X are loading. Now, loading. Now, I'm loading the problem. But reacts are loading. So, something, shimmy, do you look loading?양파는매우먹어요되게놀아후로원하는특혜를쓰면우리아로나거를뺏어야그만아로우리장만와장에우리아로나가래생기러장에따라통치하는다시아로나가래찍어피하는어찍어피하는아로아라장부저로와다시따오미래메디케이션에쓰따오래서자원마장에서또아침에후비야후마서와보저로그날도빠나인자시바로그냥이지사다비바로그냥빠나인자시생겨온게바로그냥마시인리시의공지그냥마시의이유와그날산지의공지못하네오케이딱야아니아무리잘하시오쟤유유유하공공바로바래아내도두고뭐줄이신가다시아내도또나비자로쳐라봐뚜예시니와조선인단이있는니두고뭐기야그러아이도정말했어뚜와시인이와뚜와래그러이미스단이해가면이미스단자칭롱롱롱성진이와냐고너저두예그러가라고시이미스생일에뜻남이되시네아이도자자칭저러가봐래그러냐뭐저대저러다다자서그냥저저대세에뜻남이저러두가만지고하와시에가제방통화자생이가와시에저대세에뜻남이뜻이미마하고자아래그래이대의세를푸고이룸변기구를바꾸면서하네아니지비서하네다정래추로대우이나시는소리但你弟弟我还有些道理看嘛，弟弟多少年长期了对，啊，对你说嘛，咱做对的，啊，他们那种做对的，他对你也说嘛，他们对谁呀？跟你讲，喏，啊，哎，就讲做了有些啥呢？我都讲没多，对呀，我那单讲表里说了，所以请个会员，哎，就讲我，因为是个高难啊，把高难说多的，这次我们是不多听的，还是都漂亮的了。你怎么想？你怎么看？他漂亮，多么漂亮！喏，哪里的背景的人做明白嘞？做背景的到嘞，背景的找到嘞。哪里好？我们比较嘞，透嘛？你看这，这啥？这啥？有点别的。喏，反正如果还是你来，我，做那不高难，不到，跟他们背景的人 ，OK， 到，没事别到，下面再写就行。喏，到，到位是到位，他说嘛，如果是高难就到。他说嘛，就是简单，他说那比赛，他说嘛，都叫你高到位，谁高到位，先到位，高，高到位，你进。나서마주권을가져다버리지디시스는이유저러봐아무리빼야뭐주비비려서서포리를빼야어아우인선에봐라주비인자어그모르지답되냐리하라는피니는비려고주는란지가리인지가필요하게빼야되겠지어자기야가르지게도왜워싱마중사를가야내도국이나비나가마피해라판사서아야아로마가래다라오대야 SPC 리디시리아타버라그르르르르르스페야시게저러카나고마칸야스페야시가진짜무슨아자 it's not easy 그런거고또카나고마시에세야리야래또안에두배튜비안저러러삐라고했어요사인은또안에튜비내라고그래서아자마자친구예땀맛대그러고이도시에서구예로구하죠다른아는저안에스미시고러대아자마초로야봐그냥세딱이역할은나세지않아뼈방에아는거아초생뒤도래뒤도라고라고자뀌어뒤도라고떡라떡마시기대마음가운데그래서뽑아미기
အဲ့ဒါကငါပြီးလို့ဘလောက်ရှိတယ်လုံးဝမမစင်ပါဘူးအဲ့ဒါလည်းလုံးဝမမစင်ရတော့ပြီးသူနေပါလားဘလို့တော့လည်းကြောက်နေပါဘလောက်တော့လည်းဆိုနေမှာတော့အဲ့ဒါစဉ်းမကြည့်ဘူးနော်အဲ့တော့ပါလေသူဖြစ်တဲ့အနေထားကိုစိုးရွားဖြစ်နေဆိုရင်သူ့ရဲ့ကာလနဲ့သူ့ရဲ့သူစိတ်ပေါ့နော်အလုံးတွဲပြီးတော့သွားပါတယ်နော်အဲ့ကြောင့်ကိုကျွန်တော် Western Medication ဆိုတာလည်းချက်ချင်းဖြတ်လို့ရပါဘူးအဲ့ဒါကြောင့်မင်းစီကိုပြောရခါကြိုက်ရင်ပေါ့နော်ကျွန်တော်ဒေါက်တာရဲ့ကိုတော်တာအင်္ဂလိပ်စီကကောင်းတာကိုပြောပြတာပေါ့နော်ကောင်းတော့ကျွန်တော်ယူရချက်ကပါအင်္ဂလိပ်စီကကောင်းတော့ပြင်ကြည့်ဆိုတော့သူတို့မှလည်းသူကောင်းတဲ့ချက်ရှိတယ်အဲ့တော့ကျွန်တော်ပရက်တစ်ဖြစ်တာပဲနော်ပရက်တစ်ဖြစ်တာပရက်ကိုလည်းကိုယ့်ကိုယ်ကိုပရက်ချင်တယ်သူလည်းသူ့ကိုယ်ကိုယ်ကိုပရက်ချင်ဆိုတော့အားလုံးကအဆင်ပြေတော့ပြင်ကြည့်နောက်ဆုံးမှာ really big job ပြောပြင်ကြည့်ဒါကျွန်တော်ရဲ့နောက်ဆုံးဖတ်တဲ့သူတွေနော်အားကျွန်တော်ပါလေဆိုတော့ကျွန်တော်က post medication တောင်းနေဆိုပြတော့ပါနော်ဒီတော့တော့ရှိတယ်ပေါ့နော်ဟိုအစွကြတော့ဒီဟိုညလုံးကြက်ကလည်းအစွလုံနာလေးဆိုရင်မိတ်ဆွေတွေဟိုကအမွေဆွေတိတိဆိုရင်ခုဆီးဆရာကြီးရောက်လို့ပေါ့နော် professor ကြီးရောက်လို့လည်းခါကြံခုမိခူလာတယ်အမေဆိုင်အဲ့လိုမျိုးလည်း brand inspiration ပေါ့နော် brand inspiration မထားနိုင်ဘူးပေါ့နော်သူတို့ရဲ့ professor ကြီးရဆရာမဆရာမထားကိုကကိုယ်စားလေးကိုယ်စားလေးတခုထားနော်အဲ့လိုမျိုးပေါ့နော်ဆိုတော့ကိုကညှိချထားတယ်ညှိချဆိုတော့ပေါ့နော်ညှိချပေါ့ကိုက education ပြင်မယ်ဒါကဘယ်ကောင်းလဲဘယ်လိုဖြစ်တယ်ဆိုတော့ကိုရှင်းပြတယ်ဆက်ရှင်းကြမယ်ဒါပေမဲ့သူတို့ medical check လုပ်တာပဲဖြစ်ဖြစ် operation လုပ်တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်သူကမြင်တာပါပဲစီးပစ်ဆက်ချက်တဲ့တော်ချက်ကြဒါပေမဲ့ဒါလို့ cost တော်လို့ရှိတယ်အဲ့တော့ခင်ဗျားတို့ကလည်းတော်တော်ပါဟုတ်သူတို့ပဲတော့ခင်ဗျားတို့ဖြစ်တယ်ဟုတ်အဲ့လိုတော့လုပ်နေမှာစင်ကိုခုမှ leader တွေ group ကိုချိန်တာပါခင်ဗျားတို့ကိုကျွန်တော်တို့လုပ်နေတာစတယ်တော့လေနော်ကိုဇေလတ်တို့ရင်းနေပါလေသူတို့ကိုကျွန်တော်ကတကယ်ပေါ့နော်အရင်ကောင်းနေတယ်ဒီထုတ်ပုံစီကိုကျွန်တော်မျက်စက်ပေးနေတယ်နော်မျက်စက်ပေးနေနောက်ဆုံးကတော့ဒီကနေ့ဆင်ကျွန်တော်ပြောနေတာနောက်ဆုံးတော့အင်းအင်းကဒရိုးတောက်လာပဲဒါဆင်ပြီးပါလေတော့နောက်ဆုံးကရလာကဒရိုးတောက်လာပဲပါလေဒရိုးဆင်ပြီးပါပေါ့နော်ဒါပေမဲ့အများဆုံးအနားမလဲတော့အောက်ခံရတယ်နော်နောက်ဆုံးကအခန်းရတဲ့တည်းသူတို့ပြုပြင်ကြတာတော့ပြုပြင်ကြတဲ့ဒရိုးနောက်ဆုံးမှာပါလေ quality တည်းရတယ်အဲ့ဒီကြောင့်ကျွန်တော်ကမဆင်ကြဘူးဆိုတော့ကျွန်တော်ကသူတို့တရင်ကောင်းပေးမယ်သူတို့ကိုတရားပြတ်ပြမယ်ရှင်းပြမယ်ပညာပေးမယ်အော်သူတို့တရားကောက်ဖြစ်သွားတယ်သူတို့အဆုံးမှာသူတို့ system ကြီးညစ်ရထားလို့ပြောတော့ဆိုတော့တော့တော့သူတို့ပေါ်မှာလာတော့ဆိုတော့ဆုံးမှာသူတို့တရားနားမလဲလို့ပြောရတာကိုကိုရေးကြည့်တော့မယ်သူတို့နားမလဲဆိုတာကိုကိုတာမရှိဘူးနော်တော့သူတို့နားလိုက်ပြီးစာတော့ဖို့ပဲအဓိကကျွန်တော်ပညာပေးတာနော်နားလိုက်ပြီးစာတော့ဖို့နော်အဲ့တော့ခုဖြစ်တဲ့ဆင်သူတို့ချက်ကလောက်တာစီမောချက်ကလာမှာပြပါပေါ့ကျွန်တော်အင်စထရူမန့်နဲ့ကြက်တယ်မှမရှိတာဟုတ်တယ်ဗျာနောက်စီတစ်ကလာမှာရှိတာကိုမောကမချက်မရပါဘူးချက်ခိုင်းချက်လို့ကိုမောကစစ်ဟုတ်အဲ့တော့တချို့ဆိုရင်မှတ်စောတော့မင်္ဂလိဆိုရင်ဒါဂျီနာကိစ္စချက်ကလို့တယ်ဟုတ်အရွယ်ရောက်ပါလို့ဆိုရင်တနည်းတစ်ချက်ချက်ကလို့ကောင်းတယ်ကိုဟုတ်တယ်ဗျာကဲချက်ကလို့ဒီကမရှိဘူးအဲ့တော့ခန္ဓာကိုယ်ကိုချက်ကလို့နားလို့လို့လို့ရတာပြီးရင်ကိုကကျုပ်တင်တော့ဒီပါကျုပ်တင်တာလို့ရတယ်နော်ပရိုဂရမ်ရှိတယ်ပရိုဂရမ်ဆောင်လုပ်ပေးဆိုရင်အားလုံးမောက်စားရတယ်။ဒီစီနီရောကျွန်တော်ပါတယ်။ဒီစီနီရောမောက်စားရတယ်။နော်။အဲ့တော့ဒါမှမဟုတ် enhance the efficacy of medication taking ။အဲ့တော့နောက်ဆုံးမှာသူ EPC တောက်တယ်ပေါ့နော်။သူတို့ဟာဒီတော့မကောင်းစီတယ်။ medication ကအဲ့လိုစစ်။ခုမှဆိုတော့ကျွန်တော် chemo ပြင်တယ်။ chemo တော့မကောင်းနိုင်ဘူး။ chemo ဒါပေမဲ့သူကကင်ဆာဆက်တက်တယ်။ဒါပေမဲ့ပါပဲ။ကောင်းနေစေတယ်ပဲ။နော်အဲ့ဒါကောင်းနေချက်ပေါ့နော်။ဒါပေမဲ့ကျွန်တော်ရည်စည်းစားလိုက်တယ်အဲ့တော့ကောင်းတဲ့ဆယ်ကိုမတက်ပြတ်ကောင်းဆုံးအင်းဆုံးဘာဝင်ကြလို့ဆိုတော့အသေးကိုရည်ကဒီဘာကောင်းလဲဟုတ်တယ်မလားကီမိုပြီးပြီဆိုရင်အင်းဆုံးတို့ကိုရည်တော့ခရရမှာလားဒီဘာကိုခရရမှာတင်းတို့ခရရနော်ဒါကြောင့်ဒီ immune system ကိုရည်တော့ခရရ immune system တော့ suffer ပေါ့ပါမလားဆို immune system တော့ဥစားလုပ်ပေးတယ်ပြီးရင်သူကလည်းပြတ်ကောင်းဒီကင်ဆာဆဲလ်တွေမပြတ်အောင်လုပ်ပေးတယ်ပြီးရင်ကင်ဆာဆဲလ်တွေသူကလည်းကလည်းတက်ပေးတယ်သူကလည်းကလည်းပါတယ်ကင်ဆာဆဲလ်တွေလည်းတက်ပေးတယ်ဘောနော်ဒါပေမဲ့တော့ chemo နဲ့ပေါက်တဲ့အခါမနှောက်တိုက်ဆိုတာသူလည်းတက်တယ်ကလည်းတက်တယ်ဟုတ်တယ်မလားနော် chemo နဲ့တိုက်တယ်တက်တယ်နော်ကိစ္စဆဲရတက်ပါတယ်အဲ့တော့ဒီစီကလည်းသူကလည်းတက်တယ်ဆိုတော့ဒီစီကဒီဒီကိစ္စဆဲရဒီ switch တွေမပေါက်အောင်လုပ်ရပါတော့နော်ဒါကိုပေးတယ်ဟုတ်ပါသူကလည်းကလည်းဒီ immune system နဲ့ကောင်းအောင်ပေးတယ်သူကလည်းကလည်း direct machine ပေါ့ indirect machine တို့လုပ်ပေးတယ်နော်အဲ့တော့ဆိုတော့ဒီပိုင်းနဲ့ကျွန်တော်ကလင်းစီရန်ကိစ္စဆဲဒီဟိုပါလေပါရမရှိပြီတော့ကျွန်တော်ရစက်ပြပါမှာဒီကံတော်တို့ထမအကုန်ရှိပြီတာဒါပေမဲ့ကိုယ်တိတာဒါပေမဲ့ကိုပြောရချင်တယ်เนาะဒါလေလိုတဲ့ဟာကိုပြောပါเนาะအော်ဉာဏ်ကြီးကဟုတ်ပြီကစားစဲလို့တက်ပြီလေเนาะအော်တာလိုက်ဒီဒါလေးတက်ပြီလေပြီးရင်ဦးမစီရဲ့ဆိုင်ဖက်ကောင်ကိုပြောပါဆော
လူမျိုးအပြစ်ကိုကြည့်တယ်အတော့တွေ့ထားတာဒီကောင်းဆုံးပဲနော်ဒါမျိုးပေါ့အဲ့တော့မင်္ဂလာဒုစရီကတော့ဒီလိုလိုရှိတယ်အဲ့တော့ဒုစရီကိုအရင်ပြောမယ် testimony ရောပြောထားမယ်ဆိုတဲ့တော့ပါတယ်နော်ဒါမို့လို့ဒုစရီဒီလိုမျိုးစဖြစ်တယ်ဆိုတာကထောက်လို့ဒီကိုယ်တိုင်စက်တက်ကိုယ်တိုင်ဒီမှာပြောထားတာဒီဒုစရီရှိတယ်နော်အဲ့ဒါမျိုးပေါ့နော်ဒါဒီပေါ့နော်အင်္ဂလိပ်စီလိုမှာပါတယ်မဟုတ်ပါဘူးကျွန်တော်ပြောပါတယ်တဘာဝနေစားဖြစ်တယ်ကျွန်တော်တော့ရစီပြောင်းတော့ဖြစ်နေတယ်နော်အဲ့တဘာဝနဲ့ကျွန်တော်တို့တို့ဆက်အောင်ပြန်ကြလို့ရတယ်ဘောနော်ဟုတ်ပြီဒါဆိုတော့အောင်ပြန်ပြတော့ပြီဆိုရင်တချို့ပြင်းဒါဆိုရင်ခင်ဗျားတော့တော့ခင်ဗျားထုတ်တာဟုတ်တယ်ဘာလို့ဆိုရင်တက်ပါတယ်ဒီဥပါကဒီစာတစ်ချက်အကြီးဆုံးလုပ်မယ်ဒါလည်းအောင်ဘူးလားပြောတာခင်ဗျားကောင်ကြီးကခင်ဗျားဘယ်မှာဒါပေမဲ့ကျွန်တော်ကလည်းဒီစာတစ်ချက်ကိုကျွန်တော်တို့ဒါပဲသင်ရပြထားတာဟုတ်ပါဘူးဟုတ်ပြန်ပြထားမယ်ထိုင်ဝမ်အစိုးရမင်းစီရောက်ပြီခါကျမ်းမာရင်ဘုန်းချမ်းကအစိုးရရဲ့အန်တော့ဒီလက်မှတ်တည်တဲ့အစိုးရကိုစတာနော်ဖတ်ထားမှာမှသူတို့ဒီဟိုဖြန့်ချိခွင့်လက်မှတ်မရှိခွင့်နဲ့တစုံမရများရှိခွင့်နဲ့ဖြန့်ချိရင်သူကထောင်နိုင်ချမှတ်တတ်ရှိအဲ့ဒါတော့ဆက်ပွဲကြတယ်ပြောနော်အနည်းဆုံးနည်းခွဲလာတယ်နည်းချောနိုင်ဆိုတော့တော့ထိုင်ဝမ်ဒေါ်လာနဲ့တန်းကျော်လာတယ်ဆိုတော့ဖိုင်တတ်ရှိတယ်ဆိုတော့အဲ့ဒီဖြန့်ချိခွင့်ရတယ်ဖြန့်ချိခွင့်ဆိုတော့နော်ကျောရှိရတယ်လေဒီလိုမျိုးဆိုပါအခွင့်အရေးဆိုင်တယ်ကျစ်လို့ဆိုင်တယ်ကျစ်လို့ဆိုင်တယ်ဒီလိုအမှုဝင်ထောက်ဂရန်ဒီလောက်လောက်လောက်ဆိုင်တော့ရှုပ်ရချက်ထပ်ပြီးရောက်ဒါဆိုရင်ဒီစလာဟောကိုကျောင်းပရော်ဖက်ရှင်နယ်ကဆောက်ကြတာဟိုဒီလိုတခြားဆက်ပြုတ်တယ်ပရော်ဖက်ရှင်နယ်ဆောက်ကြတာဒီဆောက်ကြတဲ့ကြောင့်ကိုယ်ကိစ္စမှောင်နေတာဆရာပြန်နိုင်ပြီလို့ဆက်ပါတက်ကိုဆောက်လို့ပြန်တယ်အဲ့ဒါမှဆရာပြန်လာကတက်ဆောင်တယ်အစ်ပတ်လို့ဆောက်ရတယ်ဘောရဲဟာကြောင့်ကိန်းကြည့်တော့အစ်ပတ်တော့ကောင်းတော့ဒီ notification မှာတက်တယ်ဆိုတော့အဲ့ဒီ method တည်းကျွန်တော်ကုန်ပြီးတကယ်ကုန်မှာ advanced technology အရင်ကွာစီးနေတာ especially ဒီမှာတကယ် professional industry တွေကလည်းဘာလို့ကိုစပန်ကောင်းတာလဲနော်အဲ့တော့အဲ့ဒါကိုချက်ပြောမယ်အဲ့တော့ဟုတ်ပြီဒီလက်မှတ်ဒီကိုရမ်းမှုနဲ့ဆက်ပြီးပြောကြည့်ရအောင်နော်ကျွန်တော်ထိုင်ဝမ်မှာကုန်ပြီးပေါင်းတရားကြေရှင်းပြီးထိုင်ကုန်ပြီးပေါင်းအဲ့တော့ကျွန်တော်ထိုင်ဝမ်က block ပြအောင်ကျွန်တော်က PC ကို particular physical ဆိုတော့ magazine တွေဆက်တာလည်းရှိပါတယ်ဟို magazine တွေကိုကကုန်ပြီးမှရောင်းနေတယ်ဒီနေ့ဒီကနေ့ကောင်စင်ကိုလည်းအင်မဂဇင်းကိုသူအပရာကျန်ထားတယ်။နော်သူကိုလည်းပါလာကျန်။နောက်ပိုင်းဆောက်ဆိုင်ကျန်တယ်။ဒီနေ့ဆောက်ဆိုင်ကျန်မှလည်းကျန်တယ်။တော့အဲ့ဒီကုမ္ပဏီမှာစက်ရုံပေါင်း50ရှိတယ်။နော်စက်ရုံပေါင်း50။အဲ့တော့စက်ရုံပေါင်း50ထဲမှာအခုလိုစာပြေးရအောင်စက်ကို။နော်စက်ကိုထဲမှာအခုလိုမျိုးပေါ့နော်ဒီလိုချက်တင်နေပြီဆိုတာကျွန်တော်ကုမ္ပဏီတစ်ခုလည်းပဲရှိတယ်။အော်ဘူရမ်းစံကိုလည်းပြောရအောင်ပြောပါနော်အားတော့ဒီပြည့်ရှိတယ်သူမြင်ရတာပဲနော်အားကြောင့်လင်းစည်းလို့ပြောမှဆိုရင်ကျွန်တော်တို့ double trainer prop ဖြစ်အောင်ပြောရတယ်ကဘာပေါ်မှာတော့ပြောပါတယ်ဒီကဘာလုံးအောင်ပြောပါတယ်အားကြောင့်ဒီ double trainer မှာပြော we are the leader of the team နော်ဘောဝိုင်းဘောဝိုင်းဘောဝိုင်းဆိုတော့ပါကြောင့်လဲဆိုတော့လင်းစည်းမှာအကောင်းဆုံးနေရာကထိုင်ဝမ်ကတော့အားကြောင့်ရာဇဝင်နဲ့ခိုင်နေဆုံးတို့အဲပြီးတော့ကျွန်တော်တို့ဘာကြောင့်အဲ့လိုမျိုးရှေ့ပြတာလဲဒီလားလူတွေအများစုကလေတော်တော်များလူတွေကလေသူကကိုယ်စက်ဖက်လို့သာပြန်ဆိုင်တယ်အဲဒါပေမဲ့ကျွန်တော်တို့ကဖိုင်ဘလန်ကဆိုင်တယ်ပြီးတော့မှကျွန်တော်တို့ကွန်ပျူတာဖူတ်ဘောလို့ဆိုင်တယ်အဲ့ချို့ကျတော့စပိုးတွေဘာညာဘုရားတွေတခြားတွေတော့ပြန်ဆိုင်တယ်ပေါ့နော်အဲ့ဒီစပိုးတွေဘာညာတော့လူတွေကဖိုင်ဆိုင်တယ်အဲ့မှကျွန်တော်ကွန်ပျူတာဖူတ်တင်ဘောလို့ဆိုင်တယ်ဒီတော့ခရဗနာကိုအန်ဆိုင်။အဲ့ဒီတော့ကျွန်တော်တို့ကလင်းစည်းစမစ်စ်ဆိုတော့ခရဗနာတန်ရယ်ရှိနေတာ။ဟုတ်လား။ဘလော့ဖြစ်အစွမ်းချက်တယ်ခရဗနာတက်ဘလော့ကတန်ရယ်ရှိနေ။ဟုတ်ရှင်ရယ်။ဟုတ်ပြီ။အဲ့တော့ဒီလက်မှတ်တန်ရယ်ရှိနေရတယ်။ဒီလက်မှတ်ဒီ A0003 နော်။ဒီတန်းမှာရှာမှာဘလို့ရှာမလဲ။ထိုင်ဝမ်ဆိုတော့ဘယ်ပုံစံခေါ်မလား။ဘလို့ခေါ်မလဲ။ဒီချက်ဟုတ်လား။ချက်ကြမ်းတစ်ချက်ချက်လို့ရတယ်။ဟုတ်တယ်။ဒါကကျွန်တော်တို့ကအဲ့အစိုးရကနေပြန်ထားတယ်။လက်မှတ်။နော်ထောက်ခံတာ။နော်။တားရီးပါပဲအရှူဝတ်တော့တာနော်အဲ့တော့ကိုအမတ်ခဏလားဒီကလက်မှတ်ခဏလားအမတ်ခဏပါအစုံကုန်ရတာမဟုတ်ဘူးပါပဲအစိုးရကလည်းတော့အမတ်ခဏပါဟုတ်တော့ထိုင်ဝမ်နိုင်ငံကျမယူရင်းခဏအစိုးရကလည်းတော့အမတ်ခဏပါအရှင်းနေတယ်ဟုတ်တော့ခင်ဗျားအမတ်ခဏလို့ပြီးမယ်ဆိုတော့ဘယ်လိုပြောလဲကျွန်တော်တို့အမတ်ခဏမခံဘူးဒါပေမဲ့အစိုးရကအမတ်ခဏလက်မှတ်ချက်ရှိနော်ဘယ်တော့မှကိုကိုယ်တိုင်အမတ်ခဏလားဆိုဘယ်တော့မှမတော်မစဲလုပ်ငန်းပဲဖြစ်ဖြစ်ထုတ်ကုန်ခင်ဗျားဟာကောင်းပါစီရတယ်အနာကကောင်းပါစီအမခံရှင်အဲ့လိုလုံးဝမပြောပါဘူးနော်အဲ့ဒါကကွန်ပျူတာရူးမှာလည်းပါတယ်နော်ပြီးရင်ခင်ဗျားမမဝင်6လတိခင်ဗျား vice manager ဖြစ်တယ်ဘလော့ဝင်စီရမယ်အမခံတယ်
ပြောရရမမြောက်ဘူးအဲ့ဒါသူလည်းပဲဆိုင်တယ်နောက်ဆုံးမှာအမခံလည်းမခံဘူးဆိုတော့စားသုံးနေတယ်ပဲဆိုင်နော်သူကိုနိုင်လည်းပဲဆိုင်အဲ့တော့သူကိုနိုင်ပါလေတော့ပေါအောင်ရှင်းပြောပါတော့သူကိုနိုင်တော့တယ်ဆိုတော့သူကိုနိုင်ချော်ပြတော့မှာပဲဟုတ်ပါမယ်နော်အဲ့ကြောင့်မို့ဒီအစိုးရကဒီလက်မှတ်ပေးတာဒါကကျွန်တော်ပြောတဲ့ efficacy အားလုံးဒါရိုက်အားလုံးကိုက်တယ်ဥပမာဆိုရင် antibody ထုတ်လုံးမှု immune system အားလုံးကိုထုတ်လုံးမှု immune system ပါလေအားလုံးရဲ့ enhance ဖြစ်တာ T cell တွေဝင်လို့ပြန်ချက်ကလည်းဖောက်ဆိုင်ပဲလည်းဝင်လို့ပြန်တာအဲအားလုံးအစိုးရတပ်ပတ်တွေကတွေ့ကြတယ်ပြီးအတင်းနံပါတ်တွေလည်း GOT GPT ကိုရှင်းချပေးတယ်ပြီး protein ဥပမာနာမည်တွေပေးတယ်ဒါလည်းprotein ဥပမာနာရှိတဲ့ test တွေပါလေမွေးဖားတယ်လို့ဆိုပုံမြင်လာတယ်တဲ့ကောင်ပိုင်းတော့နော်အဲ့တော့ဒီနေ့မှကိုကျွန်တော်ကတတိချာချာခဏခဏနဲ့ပြောတာပေါ့နော်။အဲ့မပြောတော့ဆိုတော့ပြေးပါ။နော်။အဲ့တော့ဒါပါလေ။ competitive edge ကဒါပဲကြီးကြီး။ဟုတ်။အဲ့တော့ဒါလေတတိချာချာရှင်းပြဖို့တော့ promote ပေးချင်တာပေါ့တော့။ဒီနေ့မှကိုကိုယ်တိုင်မှမစားလဲဆိုဒီနေ့မှကိုတတိချာရှင်းပြ။ဘာကြောင့်လဲဆိုတော့ဒီနေ့မှကိုရဖို့အတွက်ဒီကျွန်တော်တို့ရဲ့ဒါပဲ twin block ကိုစူးစမ်းတာဆိုပြီးတော့ဒီနေ့မှကို laser နဲ့ပေါ့ပြီးတော့ဒီလိုမျိုးအရင်ချင်းရဖို့အတွက်ကျွန်တော်က species တွေဆိုလည်းပဲပေါ့တော့ထုတ်ထားတယ်တော်လာတဲ့မှာတော့ပြန်ချက်ထားတာတော့ species တွေအဆုံး species ရောက်တော့ပြီးရင်စိုက်ပြီးတော့ခံမှာတကယ်ပေါ့နော် green house တွေနဲ့စိုက်တယ်နောက်ဆုံးမှာလည်းထုတ်လို့ခံမှာတကယ်စိတ်ကြီးကြီးနဲ့ progression နဲ့ချက်ချက်စိုက်တယ်နောက်ဆုံးမှာဒီလိုလည်းမှပြရတယ်ဟုတ်တယ်အဲ့တော့ဒီနေ့မှဒီအရကထားမှာပါဘူးကျွန်တော်တို့ကုသလေတွေအားလုံးအတွက်အားကြီးဆိုင်တယ်နော်ဘာကြောင့်လဲဆိုတော့ကုသလေတွေအတွက်ကုမ္ပဏီကဖတ်နေတာပြီဟုတ်တယ်နော်ကုသလေတွေပါလေဟောဒီကုမ္ပဏီကပါလေကုသလေတွေအားလုံးဖတ်ပြီးတော့ဒီလိုလည်းမှပြရအဲ့တော့ဒီစည်းကုံကြီးရှင်းလာမယ်ဆိုရင်ကိုယ်စားအားလုံးဟာအားဟာလည်းကောင်းတဲ့သူတွေကောင်းတဲ့ပြောနေကြမြင့်ခုံနေကြပါတော့ဟုတ်လားဒါပေမဲ့နောက်ဆုံးမှညှိခုံလို့ရတာဒီလည်းပါဒါကဘာမှမညှိခုံလို့ရဘူးဘာကြောင့်လဲဆိုတာတပ်ပါတီဖြစ်နေတယ်တပ်ပါတီရမှာ UU organization ပုံပါလေအစိုးရကဖြစ်နေတယ်နော်ထိုင်ဝမ်နိုင်ငံရဲ့အစိုးရဟောင်းနိုင်ငံအစိုးရဆိုတာလေတခြားနိုင်ငံတွေနဲ့တော့မဟုတ်ဘူးပါလေစီတန်များရှိတယ်ဆိုတာလေထိုင်ဝမ်နိုင်ငံသူကဂျပန်ကိုသူ့ကိုထိုင်နိုင်ငံကသူကဒီတခြားတော့နိုင်ငံမျိုးသူပါလေစစ်ချတယ်ပြောပြအောင်နော်ဆောင်းဟုတ်ပြီအဲဒါလေးဇီယာဒီကပ်ဟာပူလန်ကတော့ငါရရှိတယ်နော်ဆိုတော့ဘာလဲမကြမ်းကြဘူးဒါမှပူလန်ကတိချပြောတော့ပူလန်ကြီးပဲတော့တိချပြောပြအောင်တခြားဘက်မှဒီလေဘက်မှရှိတယ်ပြည့်စည်အောင်မရှိမရဘူးနော်အစစ်စစ်မဒါမင်းစီဤခါညာပူကပူပစ္စည်းပစ္စည်းဟာပစ္စည်းမျိုးတော့ဘာဘာဘာဆောင်းနေရကြည့်မှာအများကြီးတော့ကျွန်တော်ပူလန်ကဘလောက်ကြီးတန်တယ်ဆိုတော့ကျွန်တော်ပစ္စည်းတွေအားလုံးကိုပေါင်းကြည့်လိုက်ဘုံကြီးဘူးလေးအားလုံးပေါင်းကြည့်လိုက်ငါတို့အထောင်ထောင်လို့ရှိကျွန်တော်ကိုယ်နဲ့ကူတော့ပါမယ်အဲ့ဒါအားလုံး all in one ပါနော်ပြီးရင်ဟုတ်ပြီပူလန်ကြီးမဲ့ရှင်မယ်ရှင်မယ်ဆိုရင်ပူလန်ရှင်မယ်ဒီကကျွန်တော်စီတီနဲ့ရှင်မှာအဖီဂေးရှင်မှာရှင်မယ်စီတီအပြင်ကျွန်တော်ကပါလေ source တွေပါလေဒီလိုမျိုး source အဲ့ဒီကြောင့်ပါလေလုံးဝ product စီသုံးဖမ်းနေရမှာလားလို့ပြီးရင်ပါလေကျွန်တော်ဒီဘောကအန်တီဘော်ဒီအန်တီဘိုင်ယိုတစ်ချက်ထားတဲ့ဒီကြားမှာအဲ့ဒီကြောင့်ကျွန်တော်လုံးဝစစ်တယ်။ဘာကြောင့်စစ်ပြတာ။စစ်ပြတာနဲ့စစ်မဖြစ်တာ။ဈေးကြီးရတာထားပေါ်တော့ဆားလိုက်ခွာတယ်။သူကတစားစီခေါ်တယ်ခေါ်တယ်။တစားစီစစ်တာ။ဒါပေမဲ့ခုစားကျင်တဲ့ယူရချက်ခုရယူရချက်ခုကဒီခုနာကိုတည်ရလာတော့တည်ရနေရလာနည်းနည်းလာတော့မလား။ဆယ်နည်းလာနည်းနည်းဆက်တုံးစားမှာ။တုံးစားမယ်ဟုတ်တယ်။တုံးစားမှာဘယ်တုံးစားမှာပေါ့။ဆိုတော့တနေ့နေ့စာကနာစာကစားမရှိဘူး။ဘာမှမဟုတ်စိတ်ပါလေစားမရှိဘူး။ဟုတ်ကဲ့။ဒါပေမဲ့တစ်လုံးစားမယ်ဆိုရင်ဒီကလေးတော့ကုရစီနဲ့တစ်လုံးစားနေမှာဒါအန်တီဘော်ဒီတစ်လုံးစားနေမှာပေါ့။ဟုတ်တယ်မလား။ဒါဆိုကိုယ်ရွေချက်ကကျန်းမာရေးလို့စားတဲ့ကိစ္စအသက်ရှည်ရေးလို့စားတဲ့ကိစ္စပေါ့။အဲ့တော့ဈေးနဲ့ပဲလား။ညာရဲ့ကျန်းမာရေးပဲလား။အရှင်းပြလို့ရပြန်ပြောရင်းနဲ့ဒီစီချိုးချိုင်းတော့ကိုရှင်းပြလို့မရလား။အရှင်းပြလို့ရတယ်ပြီ။နော်။အဲ့တော့ဒါဆိုရင်ဟိုဘက်ကပူလာနှလုံးသားမှာဒီဘက်ကပူလာနှလုံးသားဖို့တော်ပါတယ်။နော်။အခုလေခဏချစ်တော့စားလို့ရတယ်။နော်။ focus လောက်စားစားလို့ရတယ်။ focus ဖောင်းလိုက်လို့ရတယ်။ဒီပညာလည်းရှိတယ်ဒီမှာ။ဟုတ်တယ်မလား။ဒါဆိုရင်ဒီအင်္ဂါပါလေ။စက်မှတော့ဘောအင်္ဂါကြီးလေ။ဒါစစ်တယ်ဖြစ်။ efficacy ။ဘာကြောင့် efficacy အင်္ဂါကြီးလဲ။ efficacy ရတယ်။သူကပူလာကဒီ weak high ခရရဆိုတော့ကြောက်တယ် weak high ခံတယ်။ကျွန်တော်တို့ဒီတိချပေါ့နော်။ဒီတန့်စင်နဲ့စိတ်ယုံရောက်ပုတ်တယ်ဆိုရင်စိတ်ယုံမှာတခြားတန့်စင်ကိုလည်းတော့တယ်။အော်တန့်စင်ကိုလည်းဆိုရင်လည်းကျွန်တော်တို့ကဘယ်လိုခေါ်မလဲဒါလည်း safety ပေါ့ဗျာ။ဒီတန့်စင်ရဲ့ကံမှာကျွန်တော်တို့ကစွကြတော့ safety ကိုလုံခဲ့ပြီးတော့ပူမီပေးတန့်စင်လာတော့ဆိုတော့အဆုံးမှာ efficacy မှာတော့ပြီးတော့ကျိုးရပါတယ်။ safety ကိုအရင်ပေါ့တော့ဒီမလို့တဲ့အခါကျတော့ efficacy မှာရောက်သွားတယ်။
ဒါပေမဲ့ကျွန်တော်တို့ကုမ္ပဏီကအများကောင်းတာပါဆိုတော့အဲ့ဒီ efficacy လေးမရအောင်စဉ်းပြရအောင်ဆိုတာတကယ့်ကူမှာ special hygiene နဲ့တကယ့်တိပညာမျိုးမျိုးထားတယ်။သူကဒီ minus out မှာ freezing technology နဲ့ထားတယ်။ပိုးတွေပါလေ။ဘယ်ကပိုးတွေဆို freezing technology နဲ့သူကပို့တက်တယ်။အဲ့ဒါပြန်ချက်တယ်မလို့လေ။ဆိုတော့ဒီ minus out ကိုလေသူက minus out အများကြီးပေါ့နော်။သူကလောက်ပြီးတော့လေဒီနည်းပညာလောက်ထားပါတော့။ hygiene ကိုပြောလို့ဆိုတော့တကယ့် the best hygiene အဲ့တော့ယုံကင်းရဲ့အတောင်နိုင်ငံကဆိုယုံကင်းဟော sorry ပိုလန်ရဲ့တောင်နိုင်ငံယုံကင်းပြည်ထောင်စုကဘာမှမပါဘူးလားမှန်စစ်ပါတာဒီပါလေကျွန်တော်ရဲ့စစ်တီးရပြောင်းလာစစ်တီးရပြောင်းလာပါလေဒါတတိယပါလေဆိုကင်းပိုလန်ယုံပိုလန်ဟုတ်မဟုတ်ယုံကင်းပိုလန်အကြောင်းလဲဆိုတော့ဖီကစီတဲ့၃မှာရုပ်ရုပ်ချင်းမရှိအောင်လေလုံးဝပါလေတတ်စီအောင်လေစစ်တီးရဲ့အားလုံးကိုပါပြချာပတ်ထားပါဟုတ်ပြီးတော့အဲ့တကြောင်အချို့တော့ active ingredient တွေ active component တွေတော့တတ်ဆုံးတော့ဒါဆိုရရကြတော့မလုပ်တတ်နဲ့အတိတ်ကုမ္ပဏီနဲ့တက်ပါတယ်။အတိတ်ပြီးရှိနေချို့ရရဗီတာမင်တို့ပါချို့ရတာလေ။အန်ဇိုင်းတွေအတိတ်ရှိနေတာအတိတ်ပြီးရှိနေတာ။ဒါပေမဲ့မလုပ်တတ်မှာဖြစ်နေတာအတိတ်ရှိ။ဟောတချို့ကုမ္ပဏီကြတော့ story တခြားမတူတော့ဘူး။ကိုယ်တော်လည်းနဲ့ဒါတွေမှုပြီးတက်တယ်။အနံ့ရေမှုဆုံးရှိတယ်ဒါမျိုးလည်းအများကြီးချက်တယ်။ဖြစ်နေတယ်။မတန်ရှင်းလို့ဆိုရင်နော်ဒါဒီအားလုံးကကျွန်တော်တို့တခြားတန်ရှင်းရတယ်။ပြီးတော့မှကုမ္ပဏီအကောင်းဆုံးကပါလဲဆိုတော့ complete nutrition food အော်မန်ဒီဗီရှင်းမျိုးစုံနဲ့အားမျိုးစုံပြောကြတယ်ဂျုံသားကြတယ်မျိုးစုံကိုအယုတ်ကိုကြည့်ပြီးပြုတ်ကိုကြည့်ပါလို့မျိုးစုံပါ။ဒါပေမဲ့နောက်ဆုံးမှာဆုံးလိုက်တော့ကိုလာနဲ့အားလုံးကုန်ပါပြီ။မပါဘူးလား။ကုန်ပါတယ်အင်ဇိုင်းလည်းပါတယ်ကုန်ပါတယ်။အချို့စိအင်ဇိုင်းဆိုအင်ဇိုင်းတက်တော့တယ်။နော်။ဗီတာမင်စီဗီတာမင် ABC တက်တော့တယ်။အမီနိုအက်ဆစ်မီနိုတက်တော့တယ်။ဆိုတော့ပါလေ။အကုန်လုံးပါပြီးတာ။မျိုးနဲ့စစ်ပါပြီးတာ။ဒါဆိုကျိုးရှင်ကြောက်လို့ရတယ်နော်။ပြီးတော့နောက်တစ်ခုကပါလဲဆိုတော့ active ဖြစ်တယ်ဒီမှာ active ပေါ့နော် natural ဖြစ်တယ် active ဖြစ်တယ်ပြီးရင် available ဆုပ်နေတယ်ခန္ဓာကိုယ်က cell တွေပါလဲ available ဆုပ်နေတယ်နော်အဲ့တော့ common cause ဆိုတာလေ absorption ဟုတ်တယ်မလား digestion absorption assimilation ပါလဲ excretion ဟော digestion ကောင်းတယ် absorption ကောင်းတယ် assimilation assimilation ဆို cell တွေရအောင်ပို့ဆုံးပြရတယ်ပြီးရင်ပါလဲ excretion အဲ့ချို့တွေက colon နဲ့စားပြီးအီးပါလဲပေါ့ fish အာအကောင်းကောင်းနေပါအဲ့လို expression ကောင်းတယ်အဲ့လိုပေါ့နော်ဟာအဲဆိုရင်ဒါဒီစင်းနဲ့ပူတာမျိုးမနာနဲ့ပြောကြတာနော်အဲ့တော့ကိုကဒီတာတက်နေလဲဆိုရင် knowledge ကြီးအတွက်များရှိရမယ်တကယ်လည်းရှင်းပြရင်ဘယ်နှမျက်နာလဲရှိတယ်ဘယ်နှမျက်နာလဲမျက်နာဒါပဲဒီနှမျက်နာလဲဒီကလာနောက်ဆုံးချုပ်လိုက်တာပဲ restaurant ဆက်တဲ့ဒီလေးခုပေါ့ကတည်းကပြည့်ပြည့်ပြချပြည့်တယ် vice man ဆက်ရည်တက်တာမရှိအောင်ပြည့်တယ်ပြီးရင်ဗာ business ဆက်ရည်ကိုပြချပြည့်တယ်ပြီးရင်ဆက်ရည်ကိုဗာလေကြီးထားဖို့ new ဆက်ရည်ကြီးထားဖို့လည်းသူကတွေ့နေပြီးရယ်နောက်ကဆက်ရည်ပတ်သက်တာပြီးရင်ဒါကဆိုလမ်းကြောင်းနဲ့ပတ်သက်တာပေါ့နော်လမ်းကြောင်းနဲ့ပတ်သက်ရင်ပြည့်တယ်နာပါလေလမ်းကြောင်းပြီးဆိုရင်ပြည့်တယ်နာဖြစ်တယ်အဲ့ခါကျတော့ဒီ system နဲ့ system နဲ့အားလုံးကဗာလေလမ်းကြောင်းနဲ့ system system ပြောနော်ဥပမာ sensor ပေါ့ဥပမာ alarm system ပေါ့ဆိုတော့ဒီမှာ temperature sensor နားမှာရှိတယ်ဒါ temperature အခုချိန်မှာ PD1 တို့ yang ကို monitor ကြည့်နေတယ်။ဒါမှဒီနားထဲမှာကျွေးပြတ်သွားတယ်ဒါပြဿနာဖြစ်တယ်ဒါ system အဲ့လိုပါခန္ဓာကိုယ်ပါလည်းပဲအာယုံကြောတယ်အာယုံကြော system ရှိတယ်။အဲ့တော့ဒီအာယုံကြောပြတ်သွားတာဖြစ်တယ်အာယုံကိုထားမြင်ရတော့တယ်နော်။ပြီးတော့အုံမှာရှိတယ် system ပြတ်သွားပါရင် motion လုပ်နိုင်တော့နော်။အဲဒီမှာရှိတယ် system လည်းဖြစ်ရှိတယ်နော်။ဘာလို့ဆိုတော့ system လည်းမဟုတ်စက်အများကြီး။အဲ့တော့အလုံးရှင်းပြနိုင်လဲဆိုရင်ကုံက shop ပဲ။အဲ့တော့ဆုံးမှာအရှင်းဆုံးပြောလိုက်တာပါပဲ။ကြော်လို့ဒီပိတ်ဆို့နေတာကိုသူကအရှင်းနေတာပါလေ။အမေချုပ်ကလည်းဒီစဖန်ဒီစနာဒီစနာစစ်တာနဲ့ဟာအဲ့တော့နောက်ဆုံးမှာပဲ။နော်အစောကဘစ်စတန်ကောင်းနေဘစ်စတန်ကိုစကောဘာလို့ပြင်ရလို့ပြည့်တယ်နော်။ဆီရကျတဲ့ဘစ်စတန်ကို subscribe လုပ်ပေးတယ်။နော်။အဲ့တော့ဒါမျိုး subscribe ကြတယ်မဟုတ်လား။ဒါမျိုးတော့အတော့ subscribe ဘာလို့ဘစ်စတန်မြင်တယ်ဒီလို။ဒါမျိုးကြီးရတော့ပါလေ။ပဲနေစီ။နော်။ပဲနေစောပေးတယ်။နော်။ပြီးရင်ဒီ variable ရေးစက်ဆိုလဲဒါလည်းအလုပ်ရှင်းနေတဲ့ကောင်းတဲ့စက်ကြောင့်ပဲ။ဟုတ်တယ်တော့လို့ရတယ်ဆက်ကြမယ်။ဒါပဲ။ဟုတ်။အဲ့ဒါ gear mix ဝင်တော့ဆိုချင်တယ်တော့။ဟာ။ဟုတ် gear mix ကိုများတော့ပြန်လာတယ်။ tournament တွေလည်းသက်ဆောင်။ဘာနိုင်လဲ။ဟာ။ဟာမကြိုက်နဲ့အဲ့ဒါအလုပ်ရောမှာ။မထားတာတော့တက်မရတော့။ဟာ။ဟုတ်ပြီ။အဲ့တော့ဒီနေ့ဟာဒီနေ့တော့တကန်းဆိုရင်နောက်တစ်ခုကမီတင်ရရေးပါဖို့လို့ဒါမဲ့ချိန်ရပါတော့เนาะဒါမဲ့အချိန်မျိုးပြောပြပါတော့မီတင်မှာကျွန်တော်မီတင်ကုန်ရေးချင်းပါလိုက်တင်ရှိတယ်